အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမ ATPU ရေးသားထားတဲ့အိမ်မက်ထက်ကဖူးစာရှင်ဆိုတဲ့ဝိတုဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဇာတ်လမ်းလေးမတင်ဆက်မီကျမရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ထားပေးဖို့အားလုံးကိုတောင်းဆိုချင်ပါတယ်ရှင်။အချိန်ကနေလားညလားဆိုတာကိုကျမသင်ချာမခွဲခြားနိုင်ဘူးဖြစ်နေတယ်။ရှေ့မှာမြင်မြင်ရသမျှအရာရာတိုင်းကိုရှင်းရှင်းလင်းလင်းမြင်နေရတယ်။ဒါပေမဲ့ကောင်းငင်ပေါ်မှာနေရောင်ကိုမတွေ့ရဘူး။လက်ရောင်ကျန်ရောင်ကိုလည်းမတွေ့ရဘူး။ဖြုတ်ပိတ်ပိတ်ကောင်းငင်ကြီးရဲ့အောက်မှာတော့တက်ရက်လှပတဲ့အိမ်နေများပြားကိုတွေ့မြင်နေရတယ်။အိမ်နေများကြီးနှပ်ပစွာတည်ရှိနေကြတယ်။ထို့ပေမဲ့လူရိတ်လူရောင်ကိုလုံးဝမတွေ့ရဘူး။လမ်းတွေပေါ်မှာလူမပြောနဲ့ခွေးတကောင်ကြောင်သမီးတောင်မတွေ့ရပဲတိတ်ဆိတ်ငြိမ်သက်လွန်နေခဲ့တယ်။ကျမတယောက်တည်းအိမ်နေရှိကနေရှောင်းလန်းလာခဲ့ရင်တဲ့အိမ်ပြီးတဲ့အိမ်ကိုအသေးချာလိုက်ကြည့်နေမိတယ်။အိမ်တွေအားလုံးတကားတွေပိတ်ထားကြတယ်။ရတင်းပေါက်တကားတစ်ချက်တောင်ဖွင့်ထားကြတဲ့အိမ်တွေကိုကြည့်ပြီးကျမအထီးကျန်လာခဲ့တယ်။ဝမ်းနဲ့လာခဲ့ရတဲ့ရင်ထဲမှာတလိုက်လိုက်နဲ့ဆွတ်ဆွတ်နင်းနင်းကြီးခံစားလာရတယ်။ဝမ်းနဲ့နာကျင်လာတဲ့ဆိုတဲ့ခံစားချက်ချင်းနဲ့ကျမရင်ထဲမှာဆွေးမြေ့ကြွေးကွဲနေခဲ့တယ်။ပိတ်ထားတဲ့အိမ်တကားတွေကိုငေးကြည့်ရင်ကျမရဲ့ခြေလမ်းတွေကနေကွေးလေးလံလာခဲ့တယ်။ဒီချိန်မှာပဲအဖြူရောင်အစင်းရှိတဲ့နှာပတဲ့အိမ်ကြီးတလုံးကိုခြံတကားအိမ်တကားတွေဖွင့်ထားလျက်တွေ့လိုက်ရပါတယ်။တကားဖွင့်ထားတဲ့အိမ်ကြီးကိုကြည့်ပြီးကျမရင်ထဲမှာတော့လိုက်ခနဲခုန်လှုပ်သွားခဲ့ရတယ်။ခြေလန်းတွေကအားအင်တွေပြန်ပြေးလာခဲ့တယ်။အေးဆက်နေတဲ့နှလုံးသားကတော့တထိတ်ထိတ်နဲ့ခုန်မြန်လာခဲ့ရတယ်။ရင်ထဲမှာဘာမှမသိတဲ့ခံစားချက်ကြီးတစ်ခုနဲ့ခြေလန်းတွေကတော့အိမ်ကြီးရှိရာစီကိုအလိုလိုဥတီရှောင်းလန်းသွားခဲ့မိတယ်။ကျမအိမ်ထဲကိုဝင်လာခဲ့တယ်။အိမ်ဟာရှင်းလင်းတိတ်ဆိတ်လွန်နေတယ်။အိမ်ထဲမှာဘာရိတ်ချင်မှကိုမတွေ့ရဘူး။အိမ်ရဲ့ဝင်ပေါက်ဧကန်းကနေတစင်တခန်းပြီးတခန်းဝင်လာခဲ့ချိန်မှာတော့အရာရာဟာတိတ်ဆိတ်အေးဆက်လွန်နေခဲ့တယ်။ကျမထင်ထားခဲ့သလိုမတိတ်ဆိတ်ထဲကမျောလင်းထားခဲ့မိသလိုဘယ်ရာကမှကျမကိုစီးကြုံမနေခဲ့ဘူး။အေးဆက်လွန်တဲ့ခြေလေးကိုကြည့်ပြီးကျမဝမ်းနဲ့ပက်လက်ဖြစ်လာမိတယ်။ထိန်ချုပ်ထားတဲ့ခြေကနေရှိုက်ကျင်းငငငိုချလိုက်မိတယ်။မိလက်ဟဲ့မိလက်ထားစမ်းဘာလို့ရောင်းနေပြန်ပြီလဲခန္ဓာကိုယ်ကိုင်လုပ်ပြီးဖက်ဆက်ဆက်ငေါငန်းတန်ကြောင်ကျမမျက်လုံးအစုံကိုပြူပြဲဖွင့်ကြည့်လိုက်မိတယ်ဒီခါမှာတော့ကျမမြင်တွေ့လိုက်ရတာကဝေသမိခင်ရဲ့ဒေါသမျက်နှာပါပဲဘယ်ချိန်ရှိနေပြီလဲမိုးလင်းတော့မဲမိလက်ရဲ့အာအာရှိအိမ်မက်ထဲရောက်ပြီးငိုနေတာပဲခလေးလည်းမဟုတ်တော့ဘူးထားတော့နေမနဲ့နေညမအတွက်သမင်းကြိုင်ပြင်ပေးအောင်မယ်လေငါဖျားရှစ်ခိုးလိုက်အောင်မယ်ထားတော့နော်အမေကပျော့ပျော့ဆူဆူနဲ့အိမ်ခန်းထဲကနေထွက်သွားတော့တယ်။အမေထွက်သွားချိန်မှာတော့ကျမလည်းအိမ်ရာထဲကလူလဲထားလိုက်ပြီးမိဘကန်းကိုပြေးရတော့တယ်။ဆန်ဆဲပြီးတော့ပေါင်းအုပ်ဖင်ကိုရေစင်အောင်လက်နေဝတ်နဲ့ပတ်လိုက်တယ်။ပြီးတော့မှအိုးကုံထဲထည့်ပလက်ပေါက်တက်ပြီးခလုတ်ဖွင့်လိုက်တယ်။ထမင်းကိုတဲပြီးတော့ခင်းချက်ဖို့ပြင်ဆင်ရတယ်။ခင်းချက်နေရင်အိမ်မက်ထဲကအကြောင်းကိုတွေးလိုက်ပြီးတော့စိတ်ထဲမှာဝမ်းနည်းလာတယ်လို့ခံစားလိုက်ရမိတယ်။ကြိုဆိုမဲ့သူမရှိတဲ့အိမ်ထွေးပွေးမဲ့သူမရှိတဲ့အိမ်လူကြီးထဲမှာတော့ကျမအမြင်ဝမ်းနဲ့နာကျင်ခဲ့ရတဲ့အိမ်မက်ဒီအိမ်မက်ကိုကျမမှတ်နေခဲ့တာနှစ်ပေါင်းများစွာကြာခဲ့ပြီလေမှတ်မှတ်ရရပြောရရင်ကျမဆယ်တန်းကြားတဲ့နှစ်ကလိုပဲပြောရလိမ့်မလားတောင်ပွဲကြတဲ့ငွေချင်းတွေအချင်းချင်းအပြေးကြငိုယိုခဲ့ကြတဲ့နေ့ကပေါ့ကျမကတော့အဲ့ဒီချိန်တုန်းကရဲ့ရည်မကြခဲ့ပေမဲ့အိမ်ပြန်ရောက်ရင်တမီသားလူလုံးကနှိမ်ကြစူပူကြမှသိနေလို့စိတ်ညစ်ပြီးငွေချင်းတွေနဲ့ထိုင်နေခဲ့မိတာပုံမပြေနိုင်တဲ့ဆောင်းပွဲကိုကြံ့မယ်ဆိုတာသိပြီးသားမို့ကျမမှာငိုစရာကြောင်းလည်းမရှိခဲ့ဘူးလေ။ဟဲ့မိလက်နင်ကမငိုဘူးပေါ့။ဘာလဲနင့်အိမ်ကအေးဆေးပဲလား။ဆောင်းပွဲကြလို့မဆိုးဘူးလား။ငါ့အိမ်ကတော့အမေကမဆိုးပေမဲ့ငိုမှတိတ်ချားတယ်။အမလေးယွယွရဲ့ငါကတက်စာတွေရပေမဲ့စာတွေကိုအလုံးမှမကျက်နိုင်တော့ဖြေမှမဖြေနိုင်ခဲ့တာ။အဲ့ဒါကြောင့်အစာကလေးကမအောင်မှန်သိပြီးသားငိုခြင်းစိတ်လည်းမရှိပါဘူးဟဲ့။ပြီးတော့အိမ်ကမဆိုးလို့မဟုတ်ဘူးဟဲ့။အိမ်ကပြောထားတယ်တောင်းမဲကြရင်ကြောင်းထွက်ပြီးအိမ်လုတ်တွေလုတ်ရမယ်တဲ့လေအဲ့ဒါထက်ဆိုးတာကတော့တမျိုးလုံးကငါ့ကိုမမနဲ့ရှင်ပြီးနှိမ်ကြအောင်မငါလေးဒီချိန်မှာလင်းနောက်သာလိုက်သွားပြစ်ချင်တယ်အဲ့ကြမှာငါမိဘတွေဘလို့ခန်းစားရလဲသိချင်လို့ကျမကရွယ်ပြီးဖြေလိုက်တော့ယွယွတို့ဝင်းမာတို့ကဝိုင်းကြည့်ပြီးစကြတယ်မိလက်အဆုပ်ပလုံးမတောင်းမဲတော့အောင်မဖြစ်ဘူးလင်းနောက်ကလိုက်ချင်နေပြီဘာလဲနေ့မှရီစာရှိလို့လားဟဲမရှိပါဘူးဟဲ့ငါကသဘောပြောပြတာပါငါလိုလူကိုဘယ်သူကကြိုက်ပါမလဲ။ကျမကအားငယ်တယ်လို့ပြောလိုက်တော့ငွေချင်းတွေကအေးရက်သွားကြတယ်။သူတို့ကျမကိုတနာသွားကြတာလားမသိဘူး။
အသားညိုညိုဥပုလုံးလုံးနဲ့ကျမပုံစံကခန္ဓာကိုယ်တွေကရှိတဲ့အာရုံတွေကြောင့်အရက်ကရှည်ထွက်မလာပဲမျက်နှာကြီးပဲကြီးကြီးလာတယ်လေညလုံးကပြပြညခုံးကပပမြင်မြင်တကြောင်နဲ့ပဲရှိတယ်နှာခမ်းလေးကပပတေးသေးလေးနှာခေါင်းကပြပြနဲ့ဆိုတော့စဉ်းစားတာကြည့်ပြီတော့လူတွေပြောတာတော့အသက်ငယ်ရင်တရေတောင်ချောတယ်တဲ့ကျမကတော့တက်တာငယ်ခဲ့တာမချောခဲ့ပါဘူးထေကြတဲ့သမင်းတလုတ်စားရင်တလုတ်စားတိတိတတာပူလာတတ်တဲ့ဗိုက်ခေါထူထူတွေကလည်းရှိသေးတယ်ဒါကြောင့်မလို့ထင်ပါရဲ့ဆွေမျိုးတွေစုံပြီဆိုရင်အားလုံးကကျမကိုဝိုင်းစားကြတယ်လေမိလက်ကိုဖះပွဲစင်းမှလူမခေါ်ခဲ့တာလေအဲ့ဒီတုန်းကသမီးကြီးထင်လို့လက်ဆွဲခေါ်လာခဲ့မိတာတော်သေးတာပေါ့သမီးကြီးကသူ့ဖင်နဲ့လဲပါလာခဲ့လို့ဟဲဟုတ်လားဒါဆိုမိလက်ကမမကြီးတို့သမီးမဟုတ်ဘူးပေါ့မိဘနှစ်ပါးနဲ့ဦးလေးတော်ရီစီကဒီလိုဝိုင်းစားကြတိုင်းကျမငိုခဲ့ရတယ်လူကြီးတွေကကျမကိုကြည့်ပြီးရည်နေခဲ့ကြတယ်လို့ကျမလည်းလူလဲငိုခဲ့ရတယ်အသက်ရွယ်ရလာချိန်မှာတော့ဒီစကားတွေကစတဲ့စကားတွေမှန်တိတိနဲ့ပဲကျမတကယ်ပဲဝိသားသမီးဖြစ်နေမလားဆိုတဲ့စိတ်ကနှလုံးသားထဲမှာဆွဲမြဲနေခဲ့တယ်။ဖျားပွဲစည်းတွေကိုသွားတိုင်းဈေးတွေတဲကဈေးတွေတယောက်ယောက်ကကျမရဲ့မိဘရင်းနေဖြစ်နေမလားလို့တွေးခဲ့မိတယ်။ဒီလိုတွေးမိလောက်အောင်လဲကျမရဲ့ရုပ်ရည်ကတခြားညီကိုမောင်နှမတွေနဲ့ကွဲထွက်နေခဲ့တယ်လေ။ကျမမှာမောင်နှမ၄ယောက်ရှိတယ်။အကြီးဆုံးကအကိုကြီးသီဟာပြီးတော့မမခင်လေးနဲ့ပြီးတော့ကျမပေါ့။ကျမပြီးတော့ညီမလေးဖုန်ကုန်တွေပြောရရင်တော့ကျမကလွယ်ပြီးပြန်သုံးယောက်ကချောချောလာလာတွေကြည့်ပါပဲသူတို့ချောလာကြတာလည်းမပြောနဲ့ဖဖေနဲ့မမေကလည်းချောလာကြတယ်လေမချောမလားဆိုလို့ကျမပဲရှိခဲ့တာပါဟဲ့မိလက်ဘာလို့စဉ်းစားနေတာလဲငါတို့ပြောတာကိုကြားရလားဟင်ဘာပြောတာလဲဒီလိုလေဟာငါတို့တွေပူဇော်ခြင်းကိုအိမ်မက်မက်တဲ့အစီရင်လောက်ကြမလို့နေရောလုံအောင်မလားဟင်ဘာပြောနေပူဇော်ခြင်းကိုအိမ်မက်မက်တယ်ဟုတ်လားမဟုတ်တာတွေဟဲ့ဟုတ်မဟုတ်ကတော့လုတ်ကြည့်ရမှာပေါ့ဟဲ့ငါတော့ဒီညာဆန်းလုတ်ကြည့်မလို့ယူယူကပြုံးစိစိနဲ့ပြောတော့ကျမလည်းစိတ်ဝင်စားသွားမိတယ်ဟုတ်တယ်လေကျမလိုရုပ်ဆိုးတဲ့သူစီမာရောမူစာရှင်ရှိလားသိကျင်လာမိတယ်ဒါနဲ့ယူယူကိုနီးလန်းမေးလိုက်မိတယ်ငါလည်းလုတ်ကြည့်ခြင်းနဲ့ဟဲ့ဘာတွေလုတ်ရမှာလဲပြောအေးပါနီးကြရမခတ်ဘူးပထမတနည်းကဘဲဥပြုတ်ကိုလူမသိအောင်ပြုတ်ပြီးအိတ်ခါနေမှာလူမသိအောင်စားရမယ်ပြီးရင်ရေမတော့ဘဲတန့်ရင်ရမယ်အဲ့ဒါဆိုရင်ညကြရင်နေရဲ့ဖူးစာရှင်ကအိမ်မက်ထဲမှာနေကိုရေလာတိုက်လိမ့်မယ်။နောက်တနေ့ကတော့ kiss me ban သိရမဟုတ်လား။အဲ့ဒီပန်းကိုမှတခိုင်ထဲမှာသုံးဝင်နဲ့ပွင့်နေတဲ့ပန်းကိုင်းကိုညာ9နာရီတိတိမှာလက်နောက်ပြန်ခူးပြီးခေါင်းအောက်မှာထားရရမှာတဲ့။ညရောက်ရင်ဖူးစာရှင်ကိုအိမ်မက်မက်လိမ့်မယ်တဲ့။ဟဲမလွယ်ပါဘူးဟဲ။ဘဲဥပြုတ်ကိုခိုးစားဖို့ကလည်းမလွယ်ဘူး။ပြီးတော့ kiss me ban ကတခိုင်ထဲမှာသုံးဝင်ပွင့်ခဲ့တယ်ဟဲ။အိမ်မှာတော့အဆုတ်လိုက်ကြီးတွေပွင့်တာ။မိလက်ရဲ့ကိုမွားရဲ့လက်တွဲပေါ်ကိုကြိုတင်သိအောင်လှုပ်ပါတယ်ဆိုမှတော့ဒီလောက်တော့ခက်ခဲမှာပေါ့ဟဲ့တကယ်တည်းအပြင်းမှမိလက်တငယ်ချင်းတွေကိုခက်ခဲတယ်လို့ပြောခဲ့မိပေမယ့်အိမ်ပြန်ရောက်တော့အဆူခံအပြောခံအနှိမ်ခံနေရတဲ့ကြားထဲကနေအမေရဲ့ kiss me ban အိုးတွေကိုမျက်စောင်းထိုးပြီးကြည့်မိသေးတယ်ဖြစ်ချင်တော့သုံးဝင်နဲ့ပွင့်နေတဲ့ပန်းကင်ထဲမှာမျက်လုံးကတက်တဲ့တိုးမိတာညရောက်တော့ဘသူမှမသိအောင်ပန်းအိုးနာသွားရက်ပြီးလက်ကနာရီကိုတကြီးကြီးနဲ့ခုနာရီကွက်တီမှာပန်းပင်ကိုကြော်ခိုင်းပြီးပန်းခိုင်ကိုဆက်ခနဲခူးလိုက်တယ်ပြီးတော့အိမ်ပေါ်တက်ခတ်လိုက်တယ်မမက်ရရပြောရရင်အိမ်မက်ထဲရောက်ပြီးငိုတက်တဲ့အချင်းကအဲ့ဒီနေကစားခဲ့ရတယ်လို့ပဲပြောရမလားနေရကတောင်ပေါ်မျိုးလေးတစ်မျိုးသစ်ပင်ကြီးတွေအုံအုံဆိုင်ဆိုင်တမားနဲ့တငယ်ချင်းတယောက်ပန်းတွေခူးနေကြတယ်ဒီချိန်မှာတငယ်ချင်းကလှမ်းပြောတယ်ဟဲ့မိလက်ဟိုမှာနေကောင်လေးရောက်နေပြီပန်းတွေသွားပေးလိုက်လေအေးအေးတမားလည်းအလားဆုံးပန်းတွင်ကိုရှူပြီးထွက်လာခဲ့လိုက်တယ်။ပြီးတော့ကားလက်မကြီးဘေးမှာရှက်နေတဲ့ယောက်ျားလေးနှစ်ယောက်စီကိုရှောက်သွားလိုက်ပြီးတမားနဲ့အနည်းဆုံးကောင်လေးကိုချိန်လိုက်မိတယ်။ကောင်လေးကကျမကိုပြန်ကြည့်လာတော့ချောလိုက်တာလို့တွေးလိုက်မိသေးတယ်။ပြီးတော့မှခေါင်းကိုခါရမ်းလိုက်မိတယ်။ဟုတ်တယ်လေဒီလိုချောတဲ့ကောင်လေးကကျမရဲ့ဖူးစာရှင်မဖြစ်နိုင်ပါဘူး။သူ့ဘေးမှာရှက်နေတဲ့စူပုတ်ပုတ်ရုပ်ဆိုးဆိုးကောင်လေးကသာတမားနဲ့လိုက်ဖက်တာမို့ကျမရဲ့ဖူးစာရှင်ဖြစ်မှာပါ။တမားလက်ထဲကပန်းလေးကိုခါချောချောကောင်လေးစီပေးလိုက်ပြီးသူ့ကိုပေးပေးမနော်လို့ပြောပြီးပြေးထွက်လာခဲ့မိတယ်။အဲ့ဒီနောက်မှာတော့ကျမအိမ်မက်ကနေလန်နိုးလာခဲ့တယ်။အိမ်မက်ကလန်နိုးချိန်မှာကျမရင်တွေခုန်နေတယ်လို့တုံနေတယ်လို့ခံစားခဲ့ရပေမယ့်နောက်ရက်တွေမှာတော့အိမ်မက်ကိုမေးသွားခဲ့တယ်။ဒါပေမဲ့ထူးဆန်းစွာနဲ့ပဲကျမစိတ်ညစ်တဲ့ခါတိုင်းသူ့ကိုအိမ်မက်မက်တယ်။အိမ်မက်မက်တယ်ဆိုပေမဲ့လည်းဒုတိယချိန်မြောက်အိမ်မက်ကစားပြီးသူ့မျက်နှာကိုပြင်းပြင်းစွာမမြင်ရတော့ဘူး။သူကအိမ်မက်ထဲမှာစကားလည်းမပြောဘူးတမလက်ကိုကင်ပြီးအားပေးတယ်တမတို့အတူတူရှောက်လေကြတယ်
ဒါပေမဲ့သူ့မျက်နှာကိုမောကျင်းမိလိုက်တိုင်းမှာသူ့မျက်နှာကပျောက်ကွယ်သွားတတ်တယ်။ဒီလိုနဲ့တမဆင်းညစ်တဲ့အခါတိုင်းသူ့ကိုအိမ်မက်မက်တယ်၊သူ့ကိုအိမ်မက်မက်တိုင်းလဲသူ့မျက်နှာကိုမတွေ့ရတော့ငုံမိတယ်။ကံကောင်းတာကပထမဆုံးချိန်အိမ်မက်မက်စင်ကသူ့ရဲ့စုပ်ပုပ်ရုပ်ဆိုးဆိုးမျက်နှာကိုတမမမိနေလို့သာထေသာနေရတာ။ဒီလိုနဲ့ကျမမှာအိမ်မက်ထဲကဘူးတာချင်းချစ်သူကိုစောင့်မျှော်ရင်အသက်ဆက်ကွန်ကနေ26တဲရောက်ခဲ့ပြီလေ။ကျမရဲ့အဖြစ်ကဦးစာရှင်သူ့ကိုစောင့်မျှော်ရင်အထီးကျန်ဘဝကိုရောက်မှန်းမသိရောက်လာခဲ့မိတယ်။တရားရောက်ကများကျမကိုချစ်သူရှိနေလားမေးခဲ့ရင်ရှိတယ်လို့ကျမပြန်ပြောနေကြပါပဲ။သို့ပင်မဲ့လက်တွေချပြစရာတော့မရှိပါ။ဟဲမီလန်မာရီတွေးနေတာတော့နင်းနေတူးကုန်ပြီလေ။ဒုက္ခပါပဲမီလန်ရဲ့။မတို့အလုံးနောက်ကြတော့မယ်။နင်းနေတော့ခတ်ပါလေ။အမဖြစ်သူခင်လေးရဲ့ပြစ်တင်ပြောဆိုတန်းကိုကြားမှာကျမလည်းသတိဝင်လာခဲ့မိတယ်။အော်မမခင်လေးစိတ်ဆိုးတာလည်းမပြောနဲ့လေ။ခမင်းကြိုင်အတွက်ပြင်ထားတဲ့တက်သားဟင်းကဒဲဦးကက်နေပြီလေ။ဘလောက်ပဲလှုပ်ပေးလှုပ်ပေးအပြစ်မလို့အပြုံးမလို့တဲ့ကျမတကယ်ဆိုကျမလှုပ်ပုံတွေနဲ့မိသားစုကပြောတာလည်းမလုံပါဘူး။ဘာကုံမအဖြစ်ရှိအောင်မလှုပ်တတ်တဲ့ကျမကတကယ်ပဲဖျားပွဲစည်းကပောက်ရလာတဲ့ကလေးတယောက်ဖြစ်နေပြီလားလို့ကြောင်ဝဝတွေးမိတုံးပါပဲ။သမီးကြီးခင်လေးကအသက်29နှစ်လေးတိတ်လိမ်မာတာတက္ကသိုလ်မှာဆရာမကြီးဖြစ်နေပြီအေးရဲ့စစ်သက်ထားတဲ့သူတို့ရှိတယ်မိဘတွေကိုမခွဲနိုင်ဘူးဆိုပြီးလက်မထပ်သေးတာလေငငယ်မလေးဖုန်ငုံကအသက်26နှစ်တည်းမှာသူကတော့ဖေးတူသမီးပေါ်အေးရဲ့အခုဆိုရင်ရှေ့နေမကြီးဖြစ်နေပြီအားကြီးကတော့အိမ်အောင်ကြလို့ရေးလေးတယောက်ရနေပြီအမေရဲ့ဂုံယူဝင်ကြောနေတဲ့စကားသံတွေကအိမ်ရှိအဲကန်းကနေနောက်ဖေးမိဖို့ကန်းထီပြန်လည်လာခဲ့တယ်ကျမကော်ဖီနဲ့ဥပကံတွေကိုယူသွားပြီးအဲခန်းထဲကိုထွက်လာခဲ့လိုက်တယ်။သူ့လေးကဘယ်သူလဲရည်ကြီးအလက်မလေးထင်းနေ။အမေရဲ့တငယ်ချင်းကကျမကိုကြည့်ပြီးမေးတယ်။ကျမကအမေတငယ်ချင်းကိုကြည့်ပြီးဝမ်းသာအားရနဲ့ပြုံးပြပြစ်လိုက်တယ်။ဟုတ်တယ်လေအမေဘလို့ပဲမပြောချင်အောင်တော့ရုပ်ချောပြီးပညာတက်လာတဲ့အမေရဲ့သားသမီးသုံးယောက်ကိုလူတိုင်းကမှတ်မိနေကြတယ်လို့ပဲအသားညွညွမျက်လုံးပြပြနဲ့ကျမကိုလည်းလူတိုင်းကမမေ့ဘူးဆိုတော့အမေတီးသွားတာကိုကျမဝမ်းသာလွန်းလို့ပြုံးရယ်ပြလိုက်မိတယ်။အလက်မလေးတောင်ချောလာတယ်နော်။အလုံရောပမာလုံနေတာလေ။ရွက်ချမ်းရေကျိုးပါလို့မိသားစုကိုတိုင်းကသတ်မှတ်ထားတဲ့ကျမကိုချောလာတယ်ပြောတာကိုတော့ရည်ကျင်မိတာမှန်ပါပဲ။နောက်ဆက်တဲ့မိကုံးကိုလည်းကျမကိုတိုင်းဖြေးစရာမလိုပါဘူးလေ။အမေကဆင်ဝေးရန်ချောင်းနီးနဲ့ဖြေးပေးပါလိမ့်မယ်။သူကတော့အကြီးတွေနဲ့ရောငယ်မနဲ့ပါမတူဘူးအေးအိမ်မှာပဲဝိုင်းကူခိုင်းတာရတယ်ဒီဒီနဲ့ဆိုင်ကိုလိုက်ခိုင်းလို့လည်းမဖြစ်ဘူးလေတိုင်ရှေလာရက်သမျှတောင်းရန်သူတွေကိုတယောက်မကြံလူငွေထည့်နေတာအေးရဲ့အဲ့ဒီတော့အိမ်မှာပဲမိဖို့ကြောင့်တောင်းရင်ယူခိုင်းထားရတယ်အားတဲ့အချိန်ဆက်ကလေးချုပ်ဖို့အေးရဲ့အိမ်ရှင်ရဲ့အခန်းကသူ့ရဲ့လုပ်ခန်းနေတလာသူရတဲ့လစလဲဒီဒီတို့မမြင်ရပါဘူးအေးရဲ့အမေရဲ့စကားတန်ကချီးကျူးတာလားပါလားမကွဲပြားခြင်းကျမရဲ့စက်ချုပ်လုပ်ငန်းကိုအမေအထင်မရှိတာကိုတော့ကျမလည်းသိနေပါဗျ။အထည်ချုပ်စက်ရုံသေးစားတွေစီကနေလက်ခစာယူချုပ်ရတဲ့အထည်တွေကိုစပေါ်တင်ယူချုပ်ရင်ပတ်ဝန်းကျင်မှာပါ၃လေးဦးကိုပြန်ပေးချုပ်တဲ့ကျမရဲ့အိမ်တွင်းစက်ချုပ်လုပ်ငန်းလေးကတော့ကျမအတွက်အဆင်ပြေနေပေမဲ့မိသားစုအတွက်တော့တိမ်ငင်စရာဖြစ်နေကြတာပေါ့လေ။ဒီအိမ်ကဖူးမုံထွေးလို့အိမ်လားခင်ဗျာ။ခြံဝါးကမေးတဲ့အကြောင်းလက်ထဲကရေပိုက်ကိုခြာပြီးကျမခြံဝါးကိုပြေးထွက်လာခဲ့မိတယ်။ခြံဝါးကိုရောက်ချိန်မှာခြံရှိမှာရက်နေတဲ့သူကိုမြင်လိုက်ရတော့ကျမအံ့ဩမှင်သက်သွားမိတယ်။ကိုမျိုးစောင်ရောက်လာပြီလား။ရန်သားပဲလာလေးအိမ်ထဲကိုဝင်လေ။ခုငုံလဲကိုမျိုးစောင်ကိုမျှော်နေတာ။အတန်နဲ့အတူအိမ်ထဲကထွက်လာတဲ့ညီမလေးဖုန်ငုံကကျမကိုတွန်းဖယ်လိုက်ပြီးတကားကိုဖွင့်လိုက်တယ်။ကျမကတော့ကိုမျိုးစောင်ဆိုတဲ့ညနာစုပုပ်ပုပ်နဲ့လူကိုမျက်လုံးအကြောင်သားနဲ့ငင်းမိနေတော့မှပဲ။မလန်ကော်ဖီနဲ့မုံပြင်ပေးပါဦးအိမ်မော်ကိုတောင်ငင်းငင်းနဲ့ကျမတက်လာမိတော့ဘုန်းကုံကနှစ်ကိုချားယုံအတန်တူတူဆက်ဆက်ကလေးနဲ့ပြောလာခဲ့တယ်ကျမဥတီဥကြောင့်နဲ့မိဖို့ကန်းနဲ့ဝင်လာခဲ့တယ်မိဖို့ကန်းနဲ့ရှောက်ပြန်တော့လဲမကန်းကန်ရမလို့စွန်ကန်ရမလို့နဲ့ကျမကြောင်တောင်ဖြစ်နေသေးတာအတော်လေးကြာမှစိတ်ကိုတည်ငြိမ်အောင်ထားပြီးကော်ဖီဖြော်ဖို့ပြင်ရတယ်စိတ်ထဲမှာတော့ကိုမျိုးစော်ဆိုတဲ့လူကိုပဲမြင်အောင်နေမိတယ်အသားကညိုညိုမျက်နှာကတမင်စုပုတ်ထားသလိုသူ့ပုတ်ပုတ်မျက်နှာပေးနဲ့ဒီမျက်နှာကကျမအိမ်မက်မက်ခဲ့ပြီးမှတ်မိနေခဲ့တဲ့မျက်နှာဆိုတာသိချပါတယ်။ဒါဆိုရင်ကျမဘာလို့ရမလဲ။သူကတော့ကျမကိုမသိပုံပါပဲ။သိချတာကသူဟာကျမရဲ့ဖူးစာရှင်ဆိုတာပါပဲ။ဧကန်းထဲမှာကော်ဖီချပေးရင်က
ျမသူတို့ကိုမတိမတာအကဲခံနေမိတယ်။သူကတော့ကျမရဲ့မျက်နှာကိုမကြည့်ပါဘူး။မြမလေးဖုန်ငုံရဲ့မျက်နှာကိုကြည့်ပြီးစကားတွေဖောင်ပွင့်နေခဲ့တယ်။ကျမမှာတော့မြမငယ်လေးဖုန်ငုံကိုမတိမတာကြည့်ရင်ကျမနဲ့သူ့ကိုမိတ်ဆက်ပေးလိမ့်မလားလို့မျှော်လင့်နေခဲ့မိတာ။ဒါပေမဲ့မြမလေးကကျမကိုဟုတ်လေတဲ့ကပိရှိတယ်လို့တော့ထင်ပုံမရပါဘူး။ဒီတော့ကျမလည်းသူ့လိုစကားဝိုင်းနာကိုဟိုဟာတွားချပေးလိုက်။ဒီဟာတွားချပေးလိုက်နေမရောမလဲတော်နေမိတယ်။ပြီးတော့လဲအခန်းတောင်တနေရာကနေကိုမျိုးစော်ဆိုတဲ့လူကိုသိချောင်းကဲခတ်နေမိတယ်။သူတို့တွေဓာကြီးအတော်ကြအောင်စာရက်စာတန်းတွေကြောင့်စကားတွေပြောပြီးတဲ့နောက်မှာတော့ညီမလေးဖုန်ကသူ့ဝေခန်းရှိရာဘော်ဒက်ကိုတက်သွားခဲ့တယ်။ဒီတော့ကျမလည်းမရောမလဲနဲ့ကော်ပီကွက်တွေသိမ်းတယ်လို့နဲ့သူ့နေထိုင်နေနားကိုရှောက်သွားလိုက်တယ်။မင်္ဂလာပါ။ကျမကညီမလေးဖုန်ကရဲ့အမလက်လက်နွယ်ပါရှင်။ဟိုကိုမျိုးစော်ကိုညီမလေးတငယ်ချင်းတွေထဲမှာမတွေ့ဘူးဘူးနော်။တော်ဝင်နဲ့ပြောင်းလာတာမကြသေးဘူးထင်တယ်။ညီမလေးနဲ့တရားရုံးတူတူပဲထင်တယ်။ညာဟိုကျွန်တော်ကဖုန်ကုံတို့လို့ရှင့်နေမဟုတ်ဘူးခင်ဗျာ။ကျွန်တော်လုပ်ငန်းအတွက်ဖုန်ကုံကိုအလုပ်အပ်တဲ့သူပါ။ဟင်။အော်ဟုတ်လား။ညီမလေးအမေပြောသလိုပဲပညာမတတ်လူဝင်မဆန်တော့ကပောက်တီကပောက်ချာနေဘာတွေပြောလို့ပြောမိမှလည်းမသိဘူး။ဒီချိန်မှာပဲအဖော်ဘက်ကနေညီမလေးပြန်ဆင်းလာပြီးညီမကိုမျက်လုံးစိမ့်ကြီးတွေနဲ့လှမ်းကြည့်နေရတာကိုမြင်လိုက်ရတာမို့မိဖို့ခန်းဘက်ကိုပြန်ဝင်ခဲ့လိုက်တယ်။အမဒီတံမိုးဘိုးတွေရှင်းပေးရအောင်မယ်ခင်ဗျာ။အော်အေးအေးဘလောက်လဲရှင်းပေးလိုက်မယ်လေ။ကျမရေတံမိုးဘိုးတွေရှင်းနေချိန်မှာပဲတံမိုးတဲ့ကောင်းလေးကရောက်လာပြန်နေ။အိမ်မာကရေတံကိုသုံးများလို့အပတ်စဉ်ရေတံမိုးဘိုးပုံကြစေကမနှဲလာပါဘူး။ဒါဆိုရင်လေအကောင်းစားကိုပဲမှားစားလေးရှိပြီးနောက်စဉ်တလားစာကိုပို့ပို့တတမှထားလေးရှိတယ်။ဒီလိုမျိုးဆံဘိုးရေဘိုးစီဘိုးနဲ့အိမ်တွင်းကုန်ကြစေတွေကိုကျမလုံအောင်ကငွေတဲကပဲရှင်းပေးခဲ့ရတာပါ။အိမ်မကလည်းကျမပဲအချိန်ပြည့်ရှိနေတတ်တာလေ။မေကနေ့စဉ်ဈေးဘိုးပေးနေပြီမယ်။အမေပေးတဲ့ဈေးဘိုး3000ကခင်းချက်စရာဝယ်တာတော့မလောက်ချင်ဘူးလေ။ခင်းဆိုလို့ကျမကအသားဟင်းစားလာမှ2တုံးပါပဲ။တန်တဲ့သူတွေကတော့ခမင်းကြိုင်ထည့်ပေးရတာဆိုတော့ခင်းကို2တုံး2တုံးနဲ့မရဘူး။ခင်းကြိုင်ပြည့်လို့နေအောင်ထည့်ပေးရတာလေ။ဒီတော့ခင်းမယ်ဖို့ကစိတ်ကုန်တာ။ဒါပေမဲ့တက်တပိတ်တာပဲစင်းလဲအမေသိရလားမသိကြဘူး။ကျမစေတန်းကြတဲ့နှစ်ကလေးကအမေကမိဖို့ကြောင့်မဝင်ခဲ့တော့တာမိုးလင်းလာရင်သူ့အလကုံဆိုင်ကိုကြက်ကြော်လေးထွက်သွားခဲ့တာတန်တဲ့အိမ်လုံးတွေကုံလုံးကိုကျမလှုပ်ရတယ်မမခင်လေးနဲ့အငယ်မလေးဖုန်ကုံကမိဖို့ကြောင့်ဝင်ဖို့နေနေသားသားသူတို့ပကံကိုတော့သူတို့အမဲစေးတာမဟုတ်ကြဘူးဒါကလည်းသူတို့မလှုပ်ထားတဲ့အမေကမလှုပ်ခိုင်းတာလေမခင်လေးနဲ့ဖုန်ကုံကပညာတဝက်ဆိုတော့ပညာနဲ့ငွေရှာရတာမို့အိမ်လုံးလုံးစရာမလိုဘူးတဲ့လေဒီတော့စေတမ်းမအောင်နဲ့ကျမကပင်အိမ်လုပ်တွေအကုန်လုပ်ရတာပေါ့ကျမမှာအိမ်လုပ်လုပ်ရင်းနဲ့တတ်ချောက်တဲ့ပညာကိုမနေရအောင်ချိန်လူပြီးသင်ခဲ့ရတယ်ဟုတ်တယ်လေတကယ်လို့များအချိန်ချိန်မှာမိဘတွေမရှိခဲ့တော့ရင်ကျမဝမ်းရည်ကိုကျမဘာသာရှာဖွေစားတော့ရမှာမဟုတ်လားပြောမဲ့သာပြောရတယ်အခုလည်းပဲကျမရှာဖွေတဲ့ငွေကအိမ်စေးအတွက်ဖြည့်ပေးနေရပြီလေဒါကိုအမေကတကယ်ပဲမသိတာလားသတိဧည့်သည်တွေလာတိုင်းကျမအလုပ်ကိုအမေကနှိမ်ပြောလို့ရှိတာတော့အမှန်ပါအဆိုဆုံးကတော့သူ့လောက်ကလည်းမမြင်ဘူးဘူးဆိုတဲ့စကားပဲတကယ်ဆိုမေးပေးတဲ့ဈေးဘိုးကဒီနေ့ကို3000ပါပြက်သားတပိတ်သားကို1000ဝင်ဒါကစီပီချက်ကိုပြောတာဝက်သားတပိတ်သားကို18000 2000စိတ်သားတပိတ်သား2000ကျော် 3000အမေသားကတော့မစားလို့ဈေးမသိဘူးတက်ဟူတစ်လုံး500ဘဲဟူတစ်လုံး500ငါးကမမြင်ချင်းငချင်းဆိုရင်တပိတ်သားကို2000ကျော်အမေတို့တွေမျက်စောင်းတော့မထိုးခဲ့တဲ့ကြံငားတွေတော့အစိတ်သားကို3500ပြီးတော့အိမ်မှာအမဲချက်စားနေတယ်မစုံသေးသေးကိုကိုလေးတွေတော့ဒပိတ်တာတောင်းကြုံနေပြီမမခင်လေးတို့အကြိုက်ဖြတ်ပေးရတဲ့ပစုံကြုံကြီးတွေကဒပိတ်တာကို5600ထပ်မှရှိတယ်အိမ်မှာကဒပိတ်တာလောက်မချက်ရပေမဲ့ငားတဲ့သားဆိုတာအနည်းဆုံးပါပဲဒီကြတဲ့ကိုကိုကြီးတို့မိသားစုရောက်လာခဲ့ရင်ခင်မလောက်လို့ထက်ချက်ရတာတွေလည်းရှိတယ်လို့ကျမမစားပဲအငတ်ခံရတာတွေလည်းရှိသေးတယ်ဒီဘိုးကရှင်းဆက်ရမယ်ဆိုရင်ခင်းချက်ဆရာကတနေ့ကိုအသားနှမျိုးစားကြတာဆိုတော့စဉ်းစားတာကြည့်ပြီးတော့ဓာရီထားလိုက်ပါအောင်အရန်ဟင်းနဲ့ငပိရီတွတ်ဆရာတွေကိုကြည့်အောင်မလားပစုံးရဲ့ဒစင်း900မုံညင်းဆက်လက်ကြိုက်လန်ပဲသီးလိုအိမ်မှာအမြဲစားတာတွေကဒစင်းကို900အောက်ထည့်ပဲဒေးသက်တာတာဆိုလို့ထမောင်ပင်ပဲရှိတာထမောင်ပင်တော့3-4ပင်လောက်ပါတာကိုဒစင်း300တယ်ခင်းချိုတစ်ခွက်တော့ရပါတယ်ချင်းချင်းချက်ရင်တော့ညစ်ပါဆိုရင်2000ကျော်လောက်မှရမှာသ
Takwadi dalam tonya kan, nakai sah tadaya. Kau ya dasi, tonya kan yang ayah, mikhaya kalle, tonya kan yang ayah be. Dijare pega, adi nan cai dero, adi nan dulu. Di dalam ini mula do wayare. Pandi dalam nta, malakadi dalam nta. Sebiji ka, pesa dago toni dongjo. Lemodi kalle khasha jabe, dalam nta suraji be. Jatonga, alam tete leri soye. Jauh dah aku tolong ngasari, alam cie no, datang jo, siaga, saun di soye, jauh dah aku tolong ntar, pesiaga, tang tolong ngani, tolong datang jo, ti, siem yo yo si jari, kaya penga, lumba tong tumba tong penui dah, kasihku tolong ayah si de, emaga, mama cici dega, lili lo, cici de penui kobe, kaya aku kalu thama, tena jara li, kaya pen kalu jole, kasih ne mam lauta. Nasi tongi luyara, luarole, kaya cakap luyara le, senada cibo. Di seriga, mama kelero, hongong lu tuane ja, suba makarui, siri makarui, siri mahupuno, cama tuane de, cakoye senoni. Cincin piaya, enga luri sabone, siboga, dani enga taulau ma, lauga yang sira, cama siwe, sajenji kaimi, sibo nabalau ajen paya de ra. Bima, sejauh ini, lepas dari tiada dari kami, adanya di ajaranya. Tangan segera, sejalan turun bawa. Sejauh ini semua, jangan biro, sejauh mesin lene, jangan lesehan lesehi, mobilai me. Di luar cima, semalu entah, tanah sebo tentang sura, malu ngabuli. Adiro, luaran aku cima saibo. Di jalan, mida kaga, telaga lenga cah tanggole, cima saibo, cima pika, mida sauno cima. Egon tau no, amane nyamalu be piaya mabe. Tengah piara ba, cemaya sejauh kali deh ma, pengah dalung me si deh ba. Ilo mio kongjar si deh ko, cemasai bini deh jaga ni, cemala zago, memi buba ulo, ame piaya, cemawanem mi daro me mabe. Cemalu ye lo, tiada terkelega, awe sa sole, mama kene jago be wikaya deh ba, mau bosura kalle, mama kene lo, hongong lo jaga deh ma hoba bu, jajang le, cemaw wicenari. Wenang sana ibu, cuma sahaja tinggal apa, cuma sahaja dana padalu. Mereka cuma riga, atau tinggal bermain, apa ini kekunci garo, mama mampu bawa. Apa surat le, cuma boh sungau cinta mesti bermain. Mama kelihne, hongong lu boh, kayu saya dulu, bagi kayu saya bami, kain saya sih, kain yang mau. Apa ka, dia tuh jadi yang sudo, boh surat boh, apa mah alat yang surat, mesti dulu bawa. Alat yang ada le, mama keliru, hongong lu ne, sekarang biar suini ni ada ni, cuma aku kiu saja mian babu, tak kurang sih dia bo, apa itu sekarang biar ni bisui, cuma aku kopi kopi, muka begini ne, di tado uang dia oke, di tado sekarang way ma, mian mule, dong ni guna sih dia bo, cuma ya di lupa kan, desa tuji do le, wanita saya kau la bade, tak jauh lu, tak ada le sena mida kan, cuma ha, sekarang muda tak mimpi ni mula. Cuma aku dekabe, tiap hari sedekah, hala ke dalalu, dua minit eh, dino dua minit eh, bimbari aku macam ke dah, kakak bah, langsung nolle, ngaga muda tak mizuin le, cahne tayne, muda tu ne ni naya nabe lelu dua bi, kedai ni apa de? Tapi la aku piatya si de, tak cakap kena ya oh, tak cakap kena di, jauh la ne meja, cuma enon dua minit. Amega, cuma ye lukanya ku, lalim si babu, ame mama hobi, tercakap kita tu weni le, tak cie ma, apija kali saudabi, negen soye, alu cuma tau si le, cuma ye sejauh kanya ku, lalim si jababu, cuma ga, ya soye, eh lalu deh bidane, ya senanai tercakap, sejauh kanya ma, penjat ha, sejauh dari ku lalu si le, dinero, ya senai jolam ma, amega kanya jauh lagi dah. Cuma orang sini, kami nama tuh Thailand deh. Kami baik deh bula, bahkan si asli lo le. Eh, bapa kan si alam si babu, jauh si alis si lo. Kami ye shooting ni dah jang, cuma ye nama take ni lo pada kami deh. Okay, bapa om lo le kami. Eh, bapa om lo le suruh, mana ka, kami ni ye masih, mau muzak ko, baru hoga cang tika cang ne, cang tika ni ada le mila. Ini siapa bula? Mak Miao Zhao kan? Ini mah punggung tu baca ni ya. Lengan sian terhiji dia ya tahi. Ini kau tenda tua nak yang jauh. Amiru kau tenda tua yang belum lama. Mak
သမီးအချိန်တန်ရွယ်ရောက်လို့စိတ်စိတ်ခင်စိတ်ဖြစ်တာကိုအမေနားလဲတယ်။ဒါပေမဲ့လူဆိုတာစိတ်ကရှိရတယ်။မောင်မျိုးစော်ကသမီးညမစီကိုလာတဲ့ဆိုကလေးကသမီးနဲ့မပတ်သက်တော့ဘူးလေ။ပြီးတော့လူဆိုတာတန်ရာတန်ရာကိုမှန်းရတယ်။ချင်းမင်းကိုလိုချင်ကိုတိုင်ကမိဖုရားတစ်ပါးပုံစံဖြစ်အောင်နေရတယ်။မင်းသားကိုလိုချင်ကိုတိုင်ကလည်းမင်းသမီးလိုနေရတယ်။အရင်ချင်းရှိတဲ့သူကိုလိုချင်ကိုတိုင်လည်းအရင်ချင်းရှိအောင်နေရတယ်။ကိုကပညာမတတ်ပဲပညာတတ်ကိုလိုချင်လို့တော့ပင်ရမလဲ။ဒါတွေကိုအမေကကြုံမြင်ခဲ့လို့သမီးကိုပညာတတ်အောင်သင်လို့ပြောခဲ့တာပေါ့ကွ။ညီမကအမေကိုဗဇက်ဟောင်းသားနဲ့ငေးကြည့်နေမိတယ်။အမေပြောနေတဲ့စကားတွေတွင်ရှက်ချင်းဝန်းနေချင်းနေတဲ့သူနေရကနေအငွေ့ပြန်ပျောက်ကွယ်ခြင်းစိတ်တွေဖြစ်နေမိတယ်။ဘယ်ချိန်ရှိနေပြီလဲ။ငွေတစ်ဘဲ6ပြားနဲ့ညနေတဲ့ထိလုံမနေနဲ့အဲ့တော့ညီတဝန်းတစ်ခါကတော့မတို့ရှာထားတဲ့ထဲကစားပါ။အိမ်အောင်ပြုတ်ဖို့ကလည်းပူမနေနဲ့အချိန်တန်ရင်ညီတော့ကစီစဉ်ထားပြီးသားပါ။အကြီးမှလက်ထပ်ပေးတာနဲ့ညီကိုအိမ်အောင်ချပေးမှာပါ။အမေပြန်ထွက်သွားတဲ့အထိကျမဘာမှမပြောလိုက်နိုင်ပဲဗဇက်ဟောင်းလောင်းနဲ့သာကြံခဲ့တယ်။အမေပြောသွားတဲ့စကားတွေအတွက်ရှက်လွန်းလို့အိမ်ထဲတော့မဝင်ကျင်တာနဲ့အဝတ်ပုံတွေကြားမှာပဲပန်ကဖွင့်ပြီးအိပ်ပစ်လိုက်တယ်။ပန်းစည်းလေးကိုကင်ပြီးကျမနဲ့မျက်နှာချင်းဆိုင်ကိုလျှောက်လာခဲ့တဲ့သူတရားကျမသူ့ကိုကြည့်ပြီးရင်းနေတထိုက်တိတ်ခုန်နေခဲ့တယ်။ကျမဘဝမှာတစ်ခါမှကိုမရရှိခဲ့ဘူးတဲ့အချစ်ဆိုတဲ့နုညံ့သိမ်မွေးတဲ့ခံစားချက်ကြောင့်ကျမရင်ထဲမှာသက်သက်သက်လှိုက်ဖို့တုန်ခါနေခဲ့တယ်။ကျမရဲ့လက်ကိုညင်သာစွာဆုပ်ကင်လိုက်တဲ့သူ့လက်ကလွှဲထွေးမှုတွေကကျမလက်တွေကတစ်စင်းကျမနှလုံးသားထဲထိတိုင်အောင်လွှဲထွေးစွာစီးဆင်းလာခဲ့တယ်။ကျမစိတ်ထဲမှာခံစားနေခဲ့ရတဲ့တော့ကလေဝင်ပါပြောက်ရှာကုန်ပြီ။ကျမကျင်နူးစွာပြောင်းလိုက်ရင်သူ့မျက်နှာကိုမောကြည့်မိလိုက်တယ်။နှင်းမုံလေးချာမှာပျောက်ကွယ်နေသလိုဖြစ်နေတဲ့သူ့မျက်နှာကိုကျမမသိမကွဲမြင်ရတော့ရင်ထဲမှာတလိုက်လိုက်နဲ့ဝမ်းနည်းနာကျင်လာတယ်။ကျမငိုမိပြန်တယ်။ရှင်လဲကျမမိသားစုတွေလိုပဲကျမပေါ်မဖြစ်ပါဘူးလို့ကျမနာနာကြီးကြီးရေရွလိုက်မိတယ်။ပြီးတော့ကျမငိုတယ်။တဲတဲထဏံကိုငိုတယ်။ငိုနေရင်ကနေနာနာကျင်ကျင်နဲ့သူ့ကိုပြန်ပြောလိုက်မိတယ်။ရှင်ကိုကျမမဖြစ်တော့ဘူး။တွေ့လဲမတွေ့ခြင်းဘူးလို့အော်ပြောပြလိုက်တယ်။ဘုခနေတန်တဲ့သူအမြင့်မှတုတ်ကြလာတယ်လို့ခံစားလိုက်ရပြီးတစ်ကိုယ်လုံးနာကျင်သွားတာမဟုတ်ကျမမျက်လုံးကိုဖွင့်ချင်းမိလိုက်တယ်။ဒီခါမှာတော့ကျမအိမ်နေရာခုံပေါ်ကပြောက်ကြခင်မန်းတည်လိုက်ရတယ်။ပါပြင်ပေါ်မှာလည်းရေရီတွေရှဲလို့ပေါ့။နိုင်ရမချိတ်ထားတဲ့တန်ကက်နာရီကိုလှန့်ချလိုက်တော့မနက်လေးနာရီထိုးနေပြီးကျမအိမ်ရာကနေလူလဲထားလိုက်ပြီးမိဖို့ကန်းဘက်ကိုဥလာခဲ့လိုက်တယ်။မနက်စောကြီးထားပြီးချက်ပြုတ်လိုက်တယ်။ခမင်းကြိုင်တွေကိုတန်းစီပြင်ထားပေးလိုက်တယ်။ပြီးတော့မနက်စာစားဖို့ပြင်ထားလိုက်ပြီးအငယ်မလေးဖုန်းကအိယာကထမလာခင်မှာဈေးသွားဖို့ပြင်ဆင်လိုက်တယ်။ဟုတ်တယ်။သူနဲ့မျက်နှာချင်းမဆိုင်ခြင်းဘူးလေ။ဈေးစွဲခြင်းလေးကင်ပြီးအမေဈေးဘိုးပေးထားတယ်။ချင်းနှဲကဈေးဘိုးကိုယူပြီးထွက်လာခဲ့လိုက်တယ်။ဒီနေ့တော့အိမ်ကလူတွေအလုပ်သွားချိန်မရောက်ချင်းဈေးထဲမှာချေတိုးအောင်ကျမလျှောက်ရမယ်နေပေါ့။မလက်ဧည့်သည်လာနေတယ်ဆက်ချုပ်သမားလေးရဲ့တန်းကြောင့်ကတင်းပေါက်ကနေခံဝါကိုကျမလှမ်းကြည့်လိုက်တော့ခံဝါမှာကားတစ်စီးရထားတာကိုတွေ့လိုက်ရတယ်ဒီနေ့တနင်္ဂနွေနေ့ဆိုတော့ကြည့်ရတာတယောက်ယောက်ရဲ့ဧည့်သည်လာပုံပါပဲကျမခံဝါကိုအတန်ကြာအောင်ကြည့်နေမိပြီးမမခင်လေးဖြစ်ဖြစ်အငယ်မကိုဖြစ်ဖြစ်သွားခေါ်ပေးလိုက်ရမလားလို့တွေးလိုက်မိသေးတယ်တော့ကျမဧည့်သည်လာရင်ဘသူဧည့်သည်လာလားခဏကားဖွင့်ပေးတာကသူ့လိုအလုံးမဟုတ်ဘူးလို့ခံယူထားကြတဲ့ရှင်မင်းသမီးကျော်နှင့်အောင်စိတ်ဆိုးမှလည်းကြောက်ရသေးတယ်။ဆက်ချုပ်သမားလေးတွေကိုတောက်ဖွင့်ခိုင်းလို့လည်းမရပြီ။ဒီခေတ်ထဲကလူဆိုးတွေကခံမြန်းများမဟုတ်လား။တော်ကြမဖြစ်သင့်တာတွေဖြစ်ကုန်မှဖြင့်အိမ်မှာကယောက်ျားသားဆိုလို့အဖေတယောက်ပဲရှိတာလေ။နောက်ဆုံးတော့မနေနိုင်တဲ့ကျမကပဲခြံဝါကိုထုတ်ခဲ့လိုက်တယ်။ဘသူနဲ့တွေ့ကျင်လို့လဲရှင်။ဟင်?ကားပေါ်ကလူနှစ်ယောက်ကိုချီပြီးကျမရဲ့အမေစကားကရက်တန့်ဆုံးအားသွားတယ်။ဟုတ်တယ်ကားပေါ်မှာကိုမျိုးစော်ဆိုးတဲ့လူနဲ့အတူခြေကောင်းချောမောတဲ့အမျိုးသားတယောက်ကိုတွေ့လိုက်ရတယ်။အဲ့ဒီအမျိုးသားကအိမ်မက်ထဲမှာကျမပန်းပေးခဲ့တဲ့သူဆိုတာချက်ချင်းမှတ်မိလိုက်တယ်။ဒါကတိုက်ဆိုင်မှုလားကျမရဲ့ထင်ရောက်ထင်မှားဖြစ်တာလားဆိုတာကိုတော့ကျမမဝေခန်းနိုင်တော့ဘူး။သူ့ကိုတွေ့လိုက်ရတော့ကိုမျိုးစော်ဆိုးတဲ့လူကအိုသေးချသွားမှန်းကျမသိလိုက်ရတယ်။သူတို့နှစ်ယောက်ကိုကြည့်ပြီးကျမအလိုလိုတိမ်ငယ်သွားမိတယ်။ကားကောင်သားကြီးပေါ်ကချောမောခြေကောင်းကြတဲ့သူတို့နှစ်ယောက်ရဲ့ပောက်ကောက်ဖာသပင်ရှည်ကြီးတွေကိုဖြစ်တယ်လို့ခက်မြင့်မြင့်စီးနှောင်ထားပြီးကျန်အင်းကြီးပေါ်ပေါ်နဲ့ဘောင်းမီတိုပေါ်ပေါ်ကိုဝစ်ဆင်ထားတဲ့ကျမပုံစံကသူတို့မြင်မှာတော့အင်ကူတယောက်လူသားဖြစ်နေလိမ့်မယ်ထင်ပါရဲ့
ခုံးအောင်ရှိလားခင်ဗျာရှင်ဟုတ်ဟုတ်ကဲ့ရှိပါတယ်အယောင်ယောင်အမမနဲ့ဖြင်းမီးရင်တမချန်တကားကိုဖွင့်ပေးလိုက်မိတယ်ကားကခက်ပြင်းပြင်းလိမ့်ပြီးခြံထဲမောင်းဝင်သွားချိန်မှာတော့တမစိတ်လှုပ်ရှားနေတာမို့ခြံတကားပိန်ရင်ကထိခေါက်ပြီးလဲကျသွားရတယ်ရုပ်တရက်ခေါက်လဲကျသွားတာမို့လူကလန့်ပြီးအော်လိုက်မိတယ်ဒီချိန်မှာပဲအနှံ့ရောင်ပြောင်းလဲနေတယ်ခနှက်ကိုစီထားတယ်ခေစုံကတမရှိရာကိုရှောက်လာတာကိုတွေ့လိုက်ရပါတယ်။တမနာမှာထိုင်ချလိုက်တယ်။ဟာနိုင်ရဲ့လားဗျ။ဟိုကျွန်တော်ဆွဲတူပေးမယ်လေ။တင်းလင်းချိုးသားတဲ့တန်းနဲ့တူသူ့ရဲ့လက်ဖွားကတမရဲ့လက်တစ်ဖက်ကိုလာရောက်ထိကန်လိုက်တယ်။သူ့ရဲ့ထိတွေ့တွေကတဆင်တမရဲ့တကိုယ်လုံးချိန်ခနဲအေးမြသွားသလိုခံစားလိုက်ရပြီးနှလုံးသားကလည်းသက်ခနဲခုံလုံးသွားခဲ့တာမို့တမအလံတကြားနဲ့သူ့မျက်နှာကိုမော့ကြည့်လိုက်မိတယ်။ရရလားခင်ဗျသူ့စီကနေအတန်ထွက်ပေါ်လာတော့မှတမရောင်ရမ်းပြီးသူ့လက်ကိုဖယ်ထုတ်လိုက်မိတယ်ပြီးတော့အတင်းကုံယုံပြီးထားရက်လိုက်မိတယ်ကိုမျိုးစော်ဆိုတဲ့လူကတော့တမတို့ကိုရက်ကျင်နေခဲ့တယ်လေဟိုအိမ်ထဲမှာညီမလေးဖုန်းကုန်ရှိတယ်ဝင်သွားကြပါရှင်အော်ကိုမျိုးစော်တို့ရောက်လာပြီလားလာကြလေဝင်ကြပါညီမထစ်တင်ငုံငုံနဲ့ပြောနေချိန်မှာပဲတိုက်ခန်းတကားဝါကိုမြမလေးဖုန်းကုန်ထွက်လာပြီးသူတို့ကိုလှမ်းနှုတ်ဆက်တန်းကြားလိုက်ရတယ်။တမလည်းသူတို့ကိုလှမ်းကြည့်တော့ပဲတမရဲ့ဆက်ချုပ်ခန်းလေးစီကိုပြန်လာခဲ့လိုက်တယ်။ဒီထဲမှာတော့အမျိုးမည်မသိတဲ့ခန်းစားချက်ကြီးတစ်ခုကညစ်တယ်ကပ်ပါလာခဲ့တယ်။တမကော်ပြီးနဲ့မုတ်ပကံတွေကိုဧကန်းနဲ့တွားချပေးလိုက်တယ်။ဧည့်သည်တွေလာရင်ပြင်ဆင်ဧခင်ရမှာကတမရဲ့တာဝန်ပဲမဟုတ်လား။တမဧကန်းထဲကိုရောက်ချိန်မှာတော့အဖေနဲ့မိကိုလည်းအေကန်းထဲမှာတွေ့လိုက်ရတယ်။အမေတို့ရဲ့ရီမောတန်တွေကအေကန်းထဲမှာပြန့်လွင့်နေခဲ့တယ်။အမေတို့ကသူတို့နဲ့ကျမကိုမိတ်ဆက်မပေးသလိုပဲတမကလည်းဘသူ့ကိုမှမကြည့်ပဲမျက်လွှာကိုသာချပြီးပို့တော်ဝင်ကိုလုံနေလိုက်တယ်။တစ်ချမ်းမျက်လွှာပင့်ကြည့်မှာတော့အမေရဲ့မျက်လုံးစွစွတွေကိုတွေ့လိုက်ရတာမို့ကျမမေးဖို့ကန်းထဲကိုဆက်မြဲမြဲဝင်ခဲ့လိုက်တယ်။ပတ်စံကြိုထုတ်ခြင်းရင်ကြိုပြောတော့မှမော်မဟုတ်ရင်လက်မှာရှိတဲ့ငွေကအိမ်သုံးစိတ်ထဲပါသွားတတ်လို့ပါ။အိမ်မှာအထည်ယူချုပ်တဲ့မမျက်မော်ကိုခြံတကားဝါထိလိုက်ပို့ပေးရင်းနဲ့ကျမပြောလိုက်မိတယ်။ဟုတ်တယ်လေ။ကျမကအထည်ပို့ပေးရင်ရတဲ့ပတ်စံကိုနောင်ရွေးတဲ့စူးတဲ့စူဘူးတဲ့ကိုတပုံထည့်ပြီးတန်တာကိုတော့လှူတဲ့နာကိုလှူပြီးတန်တဲ့ငွေကအိမ်သုံးစိတ်ထဲအကုန်ပါသွားတော့မှကြိုပြောထားရတယ်လေ။ကျမရဲ့ဆက်ချုပ်သမားတွေကိုအကျွေးမထားတတ်တာကကျမရဲ့အကျင့်ပဲ။အထည်ထုတ်ပြီးတာနဲ့ငွေရှင်းပဲကျိုတင်ငွေလိုရင်တော့ကျပြောရတယ်ဘာလို့လဲဆိုတော့ကျမမှလည်းငွေပို့မရှိဘူးလေခြေထောက်ကတက်တာရဲ့လားခမညာခဏကပိတ်နေချိန်မှာနောက်ကျောဘက်ကမေးတဲ့ကြောင့်ကျမလန့်ပြီးလှက်ကြည့်လိုက်မိတယ်ဒီခါမှာတော့ကိုမျိုးစော်နဲ့ပါလာတဲ့သူကိုတွေ့လိုက်ရတယ်ကျမသူ့ကိုတောင်းငင်းငင်းနဲ့ကြည့်နေမိတယ်တွေ့ရတာဝမ်းသာပါတယ်နော်ကျွန်တော်နာမည်ကတိုးစီသူပါမျိုးစုံနဲ့ညီကိုဝမ်းခွဲတွေပါဒီကနာမည်ကဘယ်လိုခေါ်လဲမသိဘူးရှင်ဟောဟုတ်ကဲ့ကျမနာမည်ကလက်လက်နွယ်ပါသူ့ရဲ့ဖော်ရည်လှတဲ့အပြုံးနဲ့ခြေလင်းချိုးသားတဲ့အတန်းကြောင့်ကျမထစ်ထစ်ငုံငုံနဲ့ဖြေတိုင်းမိရဲ့သူ့လိုလူကကျမကိုလာနှုတ်ဆက်လို့အံ့ဩနေမိတာတော့အမှန်ပဲကျွန်တော်ကိုတငယ်ချင်းတယောက်လိုသတ်မှတ်ပေးပါနော်ဟုတ်ဟုတ်ကဲ့တမနဲ့သူစကားပြောနေချိန်မှာအိမ်ဝါကနေဖုန်းကုန်လှမ်းကြည့်နေတာကိုမြင်လိုက်ရတာမို့ခေါင်းကိုငုံပြီးခြံတကားကိုပဲဖွင့်ပေးလိုက်မိတယ်။သူကလည်းကျမပုံစံကိုကြည့်ပြီးအားနာသွားတဲ့ပုံနဲ့ကားပေါ်တက်သွားခဲ့တယ်။ကားပေါ်ကသူတို့နှစ်ယောက်ကိုကြည့်ပြီးကျမရင်ထဲမှာတော့ရှုပ်ထွေးနှောက်ကြည့်နေမိတယ်။မလန်ဒီလိုတွေပဲလုပ်နေတော့မှလား။အသက်ကလည်းမငယ်တော့ဘူး။ကိုသိခါနဲ့ကိုနေပါလား။အခုတော့ယောက်ျားလေးချောချောမြင်အိန္ဒိယကိုမရှိသလိုဖြစ်နေတယ်။ကိုမျိုးစော်တောင်းကလည်းကိုမျိုးစော်မို့အခုကိုတိုးစိတ်သူကိုမြင်လိုက်တော့လေတိုက်သွားပြန်ပြီမဟုတ်လား။ဘာ?ဘာပြောလိုက်တယ်ဖုန်းကုန်။နေပါစကားပြောလိုက်တာလေ။ငါကဘာလုပ်နေလို့လဲ။ကျမဖုန်းကုန်ကိုဒေါသတကြီးနဲ့ပြောလိုက်မိတယ်။ဒီချိန်မှာပဲအခန်းထဲကိုမမခင်လေးနဲ့ဝင်ရောက်လာခဲ့တယ်။ဖုန်းကုန်ပြောတာဟုတ်တယ်မီလန်။နေကလည်းနေပဲ။ဒီနေလဲငါကြည့်နေတာ။ယောက်ျားလေးရှင်းပါထော်လဲပြရတာနဲ့ပြီးတော့ကိုယ့်ကိုစကားပြောချင်မှမသိမပြောချင်မှမသိစကားတွေတော့ပြောနေတယ်
nih tak ya nih, ini sih sih mana dah bula, jauh mau. Tada, nak mama kah? Mila ka, ini lo mima mium hobi, kumio jauh larungan tiada sura kali, tiada dulu cimi lah. Mila ka, ni naya mium hobi, mama kah nu tiksoga ten tiga deh no. Hei coba, nausu ini mama ru ada di lain. Mila dah kalah topu mabeu, ekanari leh melu beda bu. Mila ya je yang gula mian siapa bu. Hehe, ada balik pilih jalan le. Ni mari lu jalan mama kau, ni no pilih dua tahu dua di le. Keh dua jalan, Mila le dua jalan, si mana le ni mana dua jalan. Amerika, atas mama ni hanya tamu, si malu alu ni jadi le. Jenai ma, wenai lolo mian ini ka, papi mama si jalan ke le. Kubekaro cilai ya le ni mari, ama soin le ama mulu cilai ya na, turu samui jadi soin. Mama lain tu tine, turu sabu tabu lobi laya dah. Tangnara mesuin le, bibu tapi dah awe sari go, asenin lobi kira. Anak asa, asenin taytah bi kira. Daga, mama kentiau tegu lobi kira mahu babu. Angin ma punggung gule ti tay mabe. Tegasu punggung nega, tungne be kuabi me. Ni ma tezong limu, kubi cekai mida. Turu le ni magang lumia, kuati ha saja nesuin. Mama bibu dega, matras sedan cepat lobi kira dah. Dari muka dewu, turut dengan jenis, usulai yang lain ke ini, cuma beroma, yang nanti saya mesti kira tuwa. Ami demi ko, tapi alam lain ni no, ami, tu tak angin orang mahupu, jutaan lu, bauta lu ne, demi lu ko siapa kau ni dah? Mama pipi miam miam lu naik muka ini ne, amari ni amari siapa ni dah ko, ASSC thay sabo, agulo, luka dah kau demi ko siapa sahaja ne, lenga lu jendere. Daga, demi logo tetap siapa ni dah, mih. Mama kini nega menyambut dia pergi lari, dia angin marga lewun beli jalan. Hodeh mih, malaga, punggung no ni mari sajui ni dago tan sabi, eh mih nebu, penyambut semisi dago, luti yang mih lom ni dah mih ye, hoyeng ale, demi tengah jen kau ni dia lain, asyam si tu ten lagi ni dale, aku le, malah lom ni bone. Kemudian aku tosi juga, tapi logo belau tenda lain le, punggung no tercecer apa? Hehe, ngam itu alam pion ini le, nenon ni alam madonai jabula, mila le dua alam pion ini le, jabula. Ami tengah hingga ne terlalu, cuma aku tenda je le biro, cuma alam kan aku pido bi, saya sa aku dua yul lagi. Cuma agan aku pion yau cima, ami ne mama kan le ye. Punggung lu sekarang pion ini aku tuh lagi ada, cuma latihan sahaja. Cuma apa aku, bukannya pisah pelai deh. Melu tu yang, cuma aku ni lom pujji deh, macam la jadi. Adi masih sih sahupe ngema, nenek mama, melu laga belau alang ngasih muzabu, nenek deh boya bu, kumni kau ni mah laya bu, melu pe belau dalam kongja kengele, nenek tu mah bu, ngadu do, acak sali telau mewebi kira ba. Nenore penyataan, alu dulu alu dulu. Nenop panaga asa, adu ingat nanti, aku ngah shopping kira ba. Nenop sabu gule, ngah beli pemandangan cepat beli kira. Nenore alu jalo, ngah gu panat dia nang web buka lula, jauh bau. Mama kenal le, muka nenore awe sari gu, mila gu pelu cincu temar no, piro piro ya ame. Ba, mila gu dia mah thaisan ni lah, hula. Eri mah seni sahusi de, nenop ni gu ji. Ami beda ka, tanah gua sebut tau na. Di ayah kongja sega, tanah gua ngadang tuh masih de. Lurah pasang gua bega yara luteh le. Mila luka yara, ti jaya la. Darang he ne gua, kami jaya ne kong teh bela lu. Ata he mabawa, saya re ne re mihaji si de. Mila ka lena juni de bo hula mama kien. Tosi dula bala, tu gua be meci lai on. Mila ka tu gua ejen sega tapi ora lalu meci lai bau. Saya coba, nau nau mama lu ede de gua. Ekhan bebu, segulam si dobu. Mila ko attendis sorgan ni dali, jalai cabaro. Tiap ma mila ka, bila de si gangui ko, mepiunon tuba be. Kongwan ko syasabi, mama ro si ma jongkan be ni resula. Mama ro ko cello tiyala. Mila ko mama ro mabata cina ni ja. Mila le mama ro ne mabata cina bu. Piace nari piopi jane, cama letra lagi de. Agulo de piace lai dole, cina ma bodo dulu kan salai yari. Cuma seksu ni bima, niaga cah baby, kami way ma bima lagi. Biro sejauh kene wembi, adu yang ane dekat pengkhan lagi, sejauh ma pengkhan lagi. Tak kau mau cerita, honga dedi di mini lo, hongo cah bima lagi. Di cah ma mini le sekarang biar jemu, nana cici ne sekarang ma, jinari pada agen,
ကျမပဲငရဲကြည့်ရမှာကျမပဲရင်နာရမှာလေဒါကြောင့်ဒီချိန်မှာဘယ်သူနဲ့မှစကားမပြောဘဲနေတာကအကောင်းဆုံးပဲလေဒေဘိုချင်းနဲ့မှငွေ6000ကိုတွေးလိုက်ရတယ်ခင်လွေးနယ်တို့ရဲ့အမေတော့ရင်ရင်ွယ်ပဲလေဒီလောက်တော့မနာကြည့်လိုက်မှာဘောလို့တွေးလိုက်မိတယ်ကျမငွေ6000ကိုကင်ပြီးဈေးထဲထွက်လာခဲ့လိုက်တယ်ဒီနေ့ကတနင်္ဂနွေနေ့လေဆံဝါကကောင်းဟွန်းတန်ကြပါမယ်ကျမစက်ခုံပေါ်ကနေတုတ်တုတ်မှမလုံးမိဘူးသချုပ်သမားလေးကသမကိုလှမ်းကြည့်တယ်။မလတ်ညီမသွားဖွင့်ပေးလဲရမလားယင်။ရတယ်သေးတာထားလိုက်။အဲ့ဒါကငယ်မားတို့ဧည့်တယ်။မလတ်နဲ့မဆိုင်လို့တကားသွားဖွင့်ပေးစရာမလိုဘူး။သမကပြောပြီးတာနဲ့ခေါင်းကုံငုံပြီးသချုပ်နေလိုက်တယ်။အိမ်မက်ထဲကချစ်သူတွေဘာတွေလဲသွားတော့စိတ်လဲမဝင်စားတော့ဘူး။သမဖြစ်ကငယ်မားပြောလဲဟုတ်တယ်။ကိုမျိုးစော်ဆိုတဲ့လူကပူဇော်ရှင်မန်တည်တည်နဲ့တိုးစီသူဆိုတဲ့လူကလက်လာကင်တော်လဲရင်ခုန်မိပြန်တယ်။တကယ်ပဲအငယ်မပြောသလိုကျမကအိမ်နေသိခါမိနေခဲ့ပြီလား။ဒီလိုတွေတွေ့မိတော့လဲကိုကိုကိုပင်ရောရှာမိသလိုဖြစ်လာတယ်။ဈေးဆွဲခြင်းကိုမနိုင်မနှင်းဆွဲလာပြီးရှောင်းနေစင်မှာကားဟွန်းတန်ကြလို့ကျမငဲဆောင်ကြည့်လိုက်မိတော့တိုးစီသူဆိုတဲ့လူကိုတွေ့လိုက်ရလို့အံ့ဩသွားမိတယ်။လက်လက်ဈေးကပြန်လာတာလား။ဆွဲခြင်းက၄ပုံပဲကျွန်တော်ပြန်လိုက်ပို့ပေးမယ်လေ။ပြောပြောဆိုဆိုနဲ့ကားပေါ်ကဆင်းလာတဲ့သူ့ကိုကျမအကြောင်းသားနဲ့ငင်းကြည့်နေပြီးတယ်။သူကဖြတ်ခနဲ့ကျမပြင်းနာရောက်လာပြီးလက်ထဲကဆွဲခြင်းကိုယူသွားတယ်။ဒီတော့မှကျမလည်းသတိဝင်လာပြီးအတင်းကြီးမိတော့တာ။ဆွဲခြင်းကတော့ကားပေါ်ရောက်သွားခဲ့ပြီလေ။ဟုတ်ရပါတယ်ကိုတိုးစီသူကျမကလက်လျှောက်ပြန်နေကြပါ။လာပါလက်လက်ရဲကျွန်တော်လည်းလမ်းကြုံနေပြီးတော့ချင်းကအလေးကြီးမှုလို့ပါ။လက်လက်ကိုကျွန်တော်ကိုက်မစားပါဘူးဗျာ။မိတ်ဆွေတွေလိုခင်လို့ပါသူကရင်ရင်မုံမုံနဲ့ပြောလာတော့လဲသမားကမငင်းတော့ပါဘူးတော်ကြာအလကားနေဟန်လုပ်ပြီးမူနေတဲ့ချင်းနေမှာဆိုလို့ပါသူကရိုသားစွာခင်မင်တာကိုကိုဘက်ကတလွဲတွေးပြီးဟန်လုပ်နေတာမျိုးကသမားရဲ့ပုံစံမဟုတ်ဘူးလေလက်လက်ကျွန်တော်ကိုတမျိုးမထင်နဲ့နော်ကျွန်တော်စိတ်ထဲမှာလက်လက်ကိုရင်ရင်နေနေသိနေတယ်လို့မျိုးခံစားနေရတယ်ဒါပေမဲ့တေချာတာကတော့လက်လက်တို့အိမ်ကိုပထမဆုံးရောက်ဖူးတဲ့နေ့ကမှလက်လက်ကိုမြင်ဘူးတဲ့ဆိုတာပဲ။ကျမသူ့ကိုငေးကြည့်နေမိတယ်။ကျွန်တော်အသက်က20ခွန်ပါလက်လက်။စီးပွားရေးပွဲယူထားပြီးကိုပိုင်စီးပွားရေးလုပ်ငန်းလည်းရှိပါတယ်။ညီကိုနှစ်ယောက်မှတားငယ်ပါ။ကျွန်တော်ကိုပိုင်ငွေနဲ့ဝယ်ထားတဲ့အိမ်နဲ့ခြံလည်းရှိပါတယ်။ဟိုပြီးတော့အရင်တုန်းကတော့ရည်စားနှစ်ယောက်ထားဖို့တယ်။အခုလက်ရှိတော့ရည်စားလည်းမရှိပါဘူး။အဖေရဲ့ဈေးဝယ်စင်တာတွေမှာကိုပိုင်ဖုံးဆိုင်နှစ်ဆိုင်လည်းရှိပါတယ်။ရှင်ဟုတ်ကဲ့ဝမ်းသာပါတယ်သူပြောပြနေတာတွေကိုကျမကြောင်တိကြောင်ငင်းနေခေါင်းငိမ့်လိုက်မိတယ်ဟိုလက်လက်မာရောချစ်သူရှိတာခင်ဗျာသူ့မေခွန်းအစုံမှာကားကခြံဝကိုရောက်လာခဲ့တာမို့ကားပေါ်ကဆင်းဖို့ပြင်လိုက်တယ်ဟိုလက်လက်ရဲ့ဖုန်းနံပါတ်လေးကျွန်တော်ကိုပေးပါလားယင်အော်ဘသူများလဲလို့ကိုတိုးစီသူပါလားမလက်နဲ့လမ်းမဆုံလာခဲ့တာထင်တယ်ယုတ်တည့်ရဲ့ခြံဝါကထွက်လာတဲ့ဖုန်းကုံရဲ့မိတန်ကြောင့်ကျမဆွဲခြင်းကိုဆွဲပြီးခြံထဲကိုအမြန်ဝင်လာခဲ့လိုက်တယ်။ဒါကြီးကတော့မက်လက်တရားလွန်သွားပြီးမမခင်ရင်အစာကတော့ကိုမျိုးစော်ကိုစိတ်ဝင်စားဟန်ပြပြီးကိုတိုးစီသူကိုတွေ့တော့ချက်ချင်းလူပြောင်းပြီးကတ်သွားတာလေ။မနက်ကလည်းဈေးကပြန်မှာကိုတိုးစီသူရဲ့ကားနဲ့လမ်းကြုံလိုက်လာတာမမခင်ရဲ့။ဟုတ်လား။အလက်မကမလွှဲပါလား။ဘာနဲ့ဖုန်းကဘသူ့ကိုစိတ်ဝင်စားတာလဲပြောပါအောင်ဒါကတော့အရှင်ကြီးပဲလေမမရဲ့ပညာချင်းရောဥစ္စာချင်းရောတူနေမှာတော့ရုပ်ရည်ပို့တာတဲ့သူကိုရွှေမှာပေါ့မမရဲ့ကိုတိုးစီသူလဲညီမလေးကိုစိတ်ဝင်စားလို့သာကိုမျိုးတော်ရဲ့အလုပ်ကိစ္စမှာသူနဲ့မဆိုင်ပဲလိုက်လိုက်လာတာလေမလက်ဒီလိုပောက်ကြရတွေလုံနေလို့ဖုန်းကတို့ကိုအထင်သေးသွားမှာသိကြောက်တာပဲမမခင်ရဲ့အင်းဒါတော့ဟုတ်တယ်ဒီကိစ္စကိုအမေကိုပြောခိုင်းရမယ်တို့တွေကိုယ်တိုင်သွားပြောရင်တော့သူဘလောက်ဆိုရလဲညီမလေးလည်းသိရမဟုတ်လားအခန်းထဲကစကားသံတွေကိုနားထောင်ပြီးကျမစိတ်တူတူနဲ့လက်ထဲမှာပါလာတဲ့အဝတ်ချင်းကိုအခန်းရှိကလမ်းလေကောင်ပေါ်မှာခြားခဲ့လိုက်တယ်အလကားအဆုပ်ပလုံညီမတွေပညာတတ်မှညီမတော်ကျန်တဲ့သူတွေကျမကအတန်းပညာမတတ်ပေမဲ့အတမွေးဝမ်းကြောင်းပညာတတ်တာကိုသူတို့မေ့နေကြပုံရတယ်တချိန်မှာကျမလည်းအထက်ကျုံဆက်ယုံပိုင်ရှင်ကြီးဖြစ်လာနိုင်တာကိုသူတို့စဉ်းစားမိကြပုံမရဘူးမိလဲခဏထိုင်ပါအောင်
အမေစီကိုနွားနို့သွားဖို့ချိန်မှာအမေကနုညံ့ချိုးသားတဲ့အတန်လေးနဲ့ပြောလာခဲ့တယ်။သမမေနာမဝင်ထိုင်လိုက်တယ်။ဟုတ်ကဲ့မေပြောပါ။အင်းဒီမှာဓာတ်ပုံကိုကြည့်ပါဦး။အမေပေးတဲ့ဓာတ်ပုံကိုကျမရောင်ဝန်းဝါးနဲ့ယူကြည့်လိုက်ပြီးတော့ဓာတ်ပုံထဲမှာအသက်40အရွယ်ယောက်ျားတစ်ယောက်ကိုတွေ့လိုက်ရတယ်။အသားမဲမဲနှစ်ဖူးပြောင်ပြောင်တဲ့ပုံကိုကြည့်ပြီးကျမအမေကိုမေးလိုက်မိတယ်။ဘသူပုံလဲမေ?အညာကမျိုးတွေလားအညာဘက်ကတော့ဟုတ်တယ်အမျိုးတွေတော့မဟုတ်ဘူးသူ့နာမည်ကမောင်ထုံးမင်းနဲ့အသက်က38နှစ်တူတဲတော်သားလေတော်တထေးတွေပေါ့ဆန်ဆက်တွေလည်းပိုင်နေမကြခင်မှာဘရင်တော်မှာပွဲယုံလာဖွင့်မယ်လို့ပြောတယ်ဟုတ်ကဲ့မေဆန်းသာသားပဲနော်ဒါနဲ့ဘာလို့အဲ့ဒါတွေသမီးကိုပြောနေရတာလဲအမေတမားကနားမလဲပဲမေးလိုက်မိတယ်သူကသမီးကိုသဘောကျလို့လက်ထက်ချင်တယ်လေလေသူကသမီးကိုမလို့တွေ့သွားလို့သဘောကျရတာလဲမေ။တမားကနားမလည်နိုင်စွာပဲထပ်မေးလိုက်မိတယ်။ဟုတ်လေအညာကသမီးဖေမျိုးတွေပေါ့သမီးတပ်ပုံကိုပြလိုက်လို့အဲ့ဒါရှေ့လကုံမှာသူရန်ကုန်ကိုလာလိုက်မယ်။ပြီးရင်အမေတို့အိမ်မှာတဲမှာသမီးကကောင်းကောင်းမွန်မွန်ဧခံပေးလိုက်ပေါ့။သမီးရဲ့လုပ်ပုံကိုင်မုံတွေကိုမြင်မောင်ထုံးမင်းကသဘောကျမှာပါကွယ်။သူကအလိမ်မှာအိမ်ပါလေးကိုလိုချင်တာတဲ့။ကျမမေကိုအံ့ဩစွာနဲ့ပဲကြည်နေမိရဲ့အမေပြောနေပုံကကျမကပဲလင်းသိမ့်လိုချင်နေတဲ့ပုံမျိုးဖြစ်နေပါရောလားအဖေကရောသိလားမေအဖေပါပြောသေးလဲရင်ကျမကအလောတကြီးမေးလိုက်မိတယ်သမီးဖေကလည်းသဘောတူပါလေကွယ်သမီးလေးယောက်ျားကောင်းကောင်းမွန်မွန်နဲ့ရမှာကိုသူလည်းသဘောကျနေတယ်လေအော်အမေရဲ့လို့သာကျမနှုတ်ကတိုးတိုးလေးရေရိုးလိုက်မိတော့တယ်သမီးတွေချင်းတူတူတော့ကျမပေါ်ရက်ဆက်လိုက်တာအမေရဲ့လို့ပဲကျမတွေးလိုက်မိပါတော့တယ်အကြီးမားနဲ့အငယ်မကြားမှာအမေသမီးမျက်နှာငယ်ရတာအားငယ်နေရတာတွေကိုအမေမတွေ့ခြင်းမူမိလန်ပုံနဲ့တူညီတဲ့သူပဲကောင်းပါတယ်အဆင့်ကျော်လန်းရင်ပင်ပန်းပါတယ်ကွယ်ကဲရော့ဒီမှာအမေမုံဖိုးပေးတာအဲ့ဒီငွေနဲ့မြမဆန်းဆန်းဝတ်စုံလေးသုံးလေးစုံချုပ်ဝင်လိုက်ပြီးတော့ဒီမှာအလှပြင်ဆိုင်လိမ့်ဆက်ကဲသမီးရဲ့စပင်းတွေကိုသွားကောက်ရမယ်ဒါရင်အားလုံးမောင်ထုံးမင်းရောက်လာခင်မှာအပီးလှုပ်ထားရမယ်နော်သမီးအမေကပြောပြီးတာနဲ့နောနို့ဖန်ကုတ်ကိုယူပြီးတောက်လိုက်တယ်။တမားကအမေမျက်နှာကိုစစ်စစ်ကြည့်ပြီးမေးလိုက်မိတယ်။အမေသမီးကရမ်းရုပ်ဆိုးနေလားယင်။ယောက်ျားတယောက်ရဖို့အတွက်အလှတွေပြင်ရမှာလားယင်။ဘလို့မေးလိုက်တာလဲမေးလိုက်ရဲ့။မိန်ကလေးဆိုတာပြင်ပြင်ဆင်ဆင်တော့ရှေ့ရတာပေါ့ကွယ်။ဟုတ်ကညတင်းညစ်ဆုပ်ချင်းမြင်သဘောကျပါမလားဟုတ်ကဲ့ပါမေရဲ့တမီစဉ်းစားလိုက်ပါဦးမေမိဘကစီမံပေးထားတာကိုညီကဘာစဉ်းစားစရာလိုလို့လဲမျိုးရိုးကောင်းတထေးသားကိုရဖို့ကလွယ်တယ်ထင်နေလို့လားတော်ပါတော့မေရဲ့တမီဘွားလည်းတန်ဖိုးတစ်စက်မှမရှိတော့သလိုပါပဲကျမတို့တိတ်စွာပဲပြောလိုက်မိတယ်အဖေကျမအဖေကိုခေါ်လိုက်တော့အဖေကအံ့ဩဟန်နဲ့မောကြည့်လာတယ်။ကျမအဖေရဲ့ဝေယဝစ္စာတွေကိုအမြဲလှုပ်ပင်းနေခဲ့ပေမဲ့အဖေနဲ့စကားကောင်းကောင်းမပြောပြခဲ့တာကြားပြီးလေကျမလက်ထဲမှာပါလာတဲ့တိုက်ပုံရင်းကြီးထုပ်ကလေးကိုအဖေလက်ထဲထည့်ပေးလိုက်တယ်။သမီးအထည့်တွေသွားပို့ရင်းနဲ့အဖေတွေတိုက်ပုံရင်းကြီးဝယ်လာခဲ့လိုက်တာအဖေကြိုက်ပါမလားတော့မသိဘူး။အဖေကအင်းကြီးတို့ကိုလှမ်းယူရင်းနဲ့ကျမကိုသေချာကြည့်တယ်ပြီးတော့အင်းကြီးကိုဝတ်ကြည့်တယ်အင်းကြီးကအပေါ်လိုမရှိကွက်တီပဲသမီးတယောက်ပဲအဖေကိုတိုင်းမှန်ကိုသိတာပဲအဖေရဲ့ချီးကျူးစကားကြောင့်ကျမရင်ထဲမှာကြည်နူးသွားမိတယ်အဖေကတရားသူကြီးဆိုတော့သမီးမေးခွန်းတစ်ခုလောက်မေးချင်တယ်ဖေအမေငါသမီးကအင်းကြီးဝယ်ပေးပြီးမေးခွန်းတွေမေးတော့မယ်ပေါ့မေးလေဘာမေးမှလဲဒီလိုပါဖေသမီးကလေအဖေနဲ့မေ့လို့လည်းမချောဘူးအဖေလို့လည်းညံရင်မထက်ဘူးအဲ့ဒါသမီးကိုတကယ်ပဲဖျားပွဲစီကလူမခေါ်ခဲ့တာလားလို့ပါဖေရဲ့တဲဒီကောင်မလေးဘာများလဲလို့ဖဲ့အီကိုလာပြောင်းနေတယ်ညီတော်က18နှစ်မဟုတ်ဘူးနော်28နှစ်သိရလားငါရိုက်လိုက်လို့တော့တော့တော့ဟုတ်ကဲ့ပါဖေသမီးကမွေးသားသမီးဖြစ်လဲအဖေနဲ့မေ့ကိုချစ်ပါတယ်ကျမပြောပြီးတာနဲ့စာကြည့်ကန်းထဲကထွက်လာခဲ့လိုက်တယ်။ရင်ထဲမှာတလှိုင်းလိုက်နဲ့ဝမ်းနေနေမိတယ်။
ลั่นๆเอ็งเนี่ยกูจะมาဝင်ไล่เฉยมาโตสิตูกูတွေ့ไล่ย่าတော့ชุบเตยแล่ဖြတ်ตั้วไปบีไม่ผู้คันเนี่ยกูเปียบูโจซาไล่ไม่ได้ถ้าใบแม้จะมาน้อจ่าตั้วไม่ได้ลั่นๆจะน้อกูไม่เข็นเจินมุล่ะหิงลั่นๆจี้อ่ะล่ะจะน้อกูช่องนี่ดุโลเว้มะนะแฟซี้ตั้วล่ะแล้วไม่ตุยอ่ะบุตู้ตันคัดโดโดเนี่ยเปียวล่ะတော့จะมาไข่แย่ๆเปียวไล่ไม่ได้ ကိုတိုးစီသူနဲ့ကျမနဲ့ကအခြေအနေချင်းမတူလို့ပါရှင်ကိုတိုးစီသူကပညာတတ်တတိသားပါကျမကတော့ဖုံးငုံတို့မိပါတွေကငွေစားထားတဲ့ပညာမတတ်ပါမတတ်သူပါအဖေနဲ့အမေကျေးဇူးကြောင့်ကျမဘဝဒီလောက်တောက်ပြောင်နေတာပါဒါကြောင့်ကျမကိုမခင်ချင်ပါနဲ့မဟုတ်တာရောဟုတ်တာရောကျမပြောပြလိုက်တယ်ယောက်ျားတွေကြောင့်အနေခံပြောခန့်နေရတဲ့ဘဝကိုလည်းကျမတကယ်စိတ်ပြတ်နေပါပြီ လက်လက်ရဲ့ဘာတွေပြောနေတာလဲကျွန်တော်လက်လက်ကိုခင်တာပါကျန်တဲ့ကိစ္စတွေကိုဘာမှစိတ်ဝင်စားဘူးမှန်တာပြောရရင်ကျွန်တော်ပထမဆုံးလာခဲ့တုန်းကခြံတကားလာပွင့်ပေးတဲ့လက်လက်ကိုမြင်မြင်ချင်းပါပဲစော်ရင်းတော့ကိုတိုးစီသူဖုံးငုံနည်းနည်းနောက်ကျသွားတယ်အတန်နဲ့အတူအနာကိုရောက်လာတဲ့ဖုံးငုံကြောင့်တိုးစီသူစကားအဆုံးမသက်ခင်ပါပဲရက်တန်သွားခင်ရတယ်ကျွန်မလဲ သူတို့နားကနေခက်မြန်မြန်ထွက်လာခဲ့လိုက်တယ်ရှင်ထဲမှာလဲတလက်လက်နဲ့ခုံလုံးနေခဲ့ပြီးကျမရှင့်ကိုမချစ်ရဲပါဘူးကိုတိုးစီသူရဲ့လို့သာရေရွတ်လိုက်မိတယ်တကယ်ပဲကျမတို့ကအချင်းနေတွေကမတူကြဘူးမဟုတ်လားလူလစ်တယ်ဆိုတာနဲ့စကားဝင်ပြောမယ်ဆိုတာကြီးပဲမချက်တတ်ဘူးလားမလတ်အရှက်မရှိဘူးလားနေရိုင်းမလားနဲ့ဖုံးငုံငါကသူ့ရောက်နေမှမသိလို့အိမ်ထဲဝင်လာခဲ့တာပြီးတော့သူကအရင်စကားလာပြောတ
ဝင်စားနေမှန်းသိသိနဲ့ဘာလို့အတင်းလိုက်ရောနေတာလဲညီမရဲ့ချက်သူကိုနင်းအတင်းလိုက်ရောနေတာမရှက်ဘူးလားမမခင်လေးရဲ့တန်ကခက်ဆဆပေါ်ထွက်လာခဲ့တယ်ကျမတော်တော်လေးကိုစိတ်တုန်နေတာမို့မမခင်လေးကိုပြန်အော်ပြစ်လိုက်မိတယ်မမခင်ကဘာတွေသိလို့ဝင်ပြောနေရတာလဲဖုန်းငုံနဲ့တိုးစီသူကကြိုက်နေကြပြီလားတိုးစီသူကရောဖုန်းငုံကိုကြိုက်တယ်လို့ပြောပြပြီတဲ့လားဘာမှမသိကြဘဲနဲ့ကိုထင်ရကိုတွေးပြီးပြောနေကြတယ်မမခင်တို့ညီမကမှတိတ်ခါမရှိပဲလင်းတာယူနေကြတာသိရဲ့လားဖြန်းကနေတန်တဲ့သူကျမစကားမဆုံးခင်မှာပဲဘယ်ချိန်ကရောက်လာမယ်မသိတဲ့အမေရဲ့လက်ဘွားကကျမပါပြင်ပေါ်ကိုခက်ကြမ်းကြမ်းကြားရောက်လာခဲ့ပြီးအမေနှုတ်ကနေဒေါသတခြင်းနဲ့စူပူပြောဆိုတန်ထွက်လာခဲ့တယ်မိလက်ညီညီဘလို့ပြောလိုက်တာဘလို့အစင်တမ်းရှိတဲ့စကားတွေကိုပြောလိုက်တာလဲညီမချင်းချင်းကိုယောက်ျားတယောက်တည်းအဲ့ဒီလောက်ပြောရလားခုချက်ချင်းညီမနဲ့ညီညီမကိုတောင်းမန့်လားဆန်သမီးမမလို့မတောင်းမန့်နိုင်ဘူးအမေအေးမတောင်းမန့်ချင်းဒီအမလည်းမနေနဲ့နေသွားကြတဲ့နေရာကိုသွားတော့အမေရဲ့ဒေါသတကြီးအော်ဟစ်ပြောဆိုတန်းကိုကြောက်ခိုင်းပြီးကျမပြေးထွက်လာခဲ့တယ်အရိုက်ခံလိုက်ရတာပားပြင်ဆိုပေမဲ့နာကျင်သွားရတာကနှလုံးသားပါနာကျင်ရလုံးလို့မျက်ရည်ကျဖို့တောင်မေ့နေခဲ့ပါတယ်ရှင်ပါလာလောက်တာလဲကိုတိုးစီသူခြံဝါမှာရက်နေတဲ့သူကိုကျမအထိတ်တလန့်မေးလိုက်မိတယ်လက်လက်ကိုတွေ့ကျင်လို့ပါမနေ့မနေ့ကလည်းဈေးသွားတဲ့လမ်းမှာစောင့်နေခဲ့တာဒီနေ့တော့ရအောင်တွေ့မယ်ဆိုပြီးအိမ်ထိလိုက်လာခဲ့တာဒီမှာကိုတိုးစီသူရှင်နဲ့ကျမကြားမှာဘာမှပတ်သက်မှုမရှိဘူးလေကျမတို့တွေ့ကြအကြောင်းလည်းမရှိဘူးကျမပြက်ပြက်ပြောပြလိုက်တော့တယ်မဟုတ်ဘူးလက်လက်ကျွန်တော်တို့တွေ့ရမယ်အကြောင်းရှိပါတယ်ကျွန်တော်လက်လက်ကိုချစ်တယ်ကျမသူ့ကိုဖြတ်ကလင်းကြည့်လိုက်မိတယ်ကျမကိုချစ်တယ်ဟုတ်လားကျမကိုချစ်တယ်ပြောပြီးညီမလေးဖုန်းကုန်ကိုအချိန်မှန်လာတွေ့နေတာပေါ့ဟုတ်လားဟာလက်လက်အထင်မှားနေပြီဖုန်းကုန်စီကိုလာတယ်ဆိုတာကကျွန်တော်နဲ့မျိုးစုံဆက်တူလှုပ်ထားတဲ့လှုပ်တစ်ခုမှတစ်ဖက်ကကန်ထွက်ကမူမမှန်လို့တရားစွဲဖို့လုပ်နေလို့လာနေရတာပါမယုံရင်ဖုန်းကုန်နဲ့ကိုမျိုးစုံကိုမေးကြည့်အိုးဘာမှလာမပြောနဲ့မသိဘူးရှင်ကျမကိုတကယ်ချစ်တယ်ဆိုရင်လူကြီးဆောင်ရနဲ့လာတောင်းလေတကယ်ပြောတာလားလက်လက်ရှင်သာလာတောင်းရင်ကျမကလက်ခံမှာပါတခုတော့ရှိတယ်ရှင်မိဘအကြီးအကဲတွေနဲ့လာတောင်းမှာအခုတော့ပြန်ပါတော့နော်ကျမထပ်ပြီးအဆက်မကွဲကျင်တော့လို့ပါသူလည်းပြောကျင်ရပြောကျမလည်းပြောကျင်ရပြောပြီးခြံတကားကိုပြန်ပိတ်ပစ်လိုက်တယ်အားလုံးကိုကျမတောင်းပန်ပါတယ်ရှင်တကယ်လို့တနေ့ရရမှာလုပ်ငန်းပြန်စပြစ်တာနဲ့ဟုတ်ဆက်ပြီးကြောင်းကြပါမယ်နော်ဆက်ချုပ်သမားတွေအားလုံးစိတ်မကောင်းဖြစ်နေကြတယ်
ကျမကတော့ချုပ်ပြီးသားထဲလေးကိုစက်ယုံကိုပို့လိုက်ပြီးနေရာပြောင်းမှမို့တပတ်လောက်ဆက်ချုပ်နားမဲ့အကြောင်းကိုပြောခဲ့လိုက်တယ်။တညာလုံးအိပ်ရာထဲမှာတလူလူတလင်းလင်းနဲ့ရှိနေခဲ့ပြီးမိုးလင်းလာနဲ့အဖေလက်ကိုချောင်းနေခဲ့မိတယ်။ကံကောင်းကျင်တာလားကံဆိုးကျင်တာလားတော့မသိဘူးအဖေကအပြင်ထွက်သွားခဲ့တော့ကျမပြောကျင်တာတွေပြောဖို့အခွင့်ရရခဲ့ပြီလေဒီလိုပြောဖို့အတွက်တပတ်လုံးလုံးကျမအစင်သင့်ပြင်ဆင်ခဲ့ပြီးနာနာကျင်ကျင်နဲ့ဆုံးဖြတ်ခဲ့ရတာပါအမေတမိစကားနည်းနည်းလောက်ပြောကျင်လို့ပါအချိန်ခဏလောက်ပေးပါနော်အမေကကျမကိုမော်ကြည့်တယ်မျက်နာကတင်းမာခတ်ထန်နေတယ်ကျမမေရှင်းမှာဒူးထောက်ပြီးထိုင်ချလိုက်တယ်ဖြစ်ခဲ့သမျှကိစ္စတွေအားလုံးအတွက်သမီးတောင်းပန်ပါတယ်အမေဟိုနေ့ကကိစ္စကလည်းသမီးရှက်လွန်းလို့ပြောလိုက်မိတာပါမမခင်လေးနဲ့ညီမလေးဖုန်းကုန်ကိုလည်းသမီးတောင်းပန်ပါမယ်သမီးကိုလူမပြီးခေါ်လာခဲ့ကြပေမဲ့သမီးရင်းလို့သဘောထားပြီးဒီရွယ်ထိရောက်အောင်ကျွေးမွေးဆောက်ရှောက်ပေးခဲ့တဲ့အတွက်လည်းဒီကျေးဇူးတွေကိုမမေ့ပါဘူးရှင်ကျမပြောနေတာတွေကိုအမေကမျက်လုံးပြူးသားနဲ့နားထောင်နေပြီးမှဟဲ့မိလက်ဘာတွေပြောနေတာလဲညီကငါကိုယ်တိုင်မွေးခဲ့တာဟဲ့ဘာကိုလူမပြီးခေါ်ခဲ့တာလဲခုချိန်မှာတော့အမေဘလို့ပဲပြောပြောသမီးမယုံတော့ပါဘူးမေသမီးကအမေတို့နဲ့ရုပ်လည်းမတူဘူးပြီးတော့အဖေကလည်းသမီးကိုဂရုမစိုက်တယ်လို့အမေကလည်းသမီးကိုအမြင်နှိမ်ခဲ့တာလေကိုကိုကြီးလည်းဒီတိုင်းမှာပဲမမခင်လေးနဲ့ညီမလေးဖုန်းကုန်ကသာချစ်တာပါကျမကိုတော့သူခိုင်းပတ်လို့သဘောထားခဲ့တာပါအခုဓာရီအားလုံးကိုသမီးနားလဲသွားပြီမို့အားလုံးကိုသမီးကပဲတောင်းပန်ပါတယ်အမေသမီးအနေနဲ့အမေတို့ကိုကျေးဇူးကမ်းတာမဟုတ်ပေမဲ့ဒီမှာဆက်နေဖို့မဖြစ်နိုင်တော့လို့ပါအမေအခုချိန်မှာတော့အမေဘလို့ပဲပြောပြောသမီးမယုံတော့ဘူးအမေသမီးကမေတို့နဲ့ရုံလဲမတူဘူးပြီးတော့အဖေကလည်းသမီးကိုဂရုမစိုက်တယ်လို့အမေကလည်းသမီးကိုအမြဲနှိမ်ခဲ့တာလေကိုကိုကြီးလည်းဒီတိုင်းပါပဲမမခင်လေးနဲ့ညီမလေးဖုန်းကုန်ကိုတာချစ်ခဲ့တာကျမကိုတော့သူခိုင်းမဲ့လို့ပဲသဘောထားခဲ့တာအခုဓာရီအားလုံးကိုသမီးနားလဲသွားပြီမို့အားလုံးကိုသမီးကပဲတောင်းပန်ပါတယ်အမေသမီးနေနဲ့အမေတို့ကိုကျေးဇူးကမ်းတာမဟုတ်ပေမဲ့ဒီမှာဆက်နေဖို့မဖြစ်နိုင်တော့လို့ပါအမေတို့အိမ်ကနေပြောင်းသွားပေးပါမယ်သမီးပြောင်းသွားခဲ့ရင်လဲမမခင်လေးမွေးချင်လို့ပေးထားတဲ့ဝတ်စားတွေအားလုံးပြန်ပေးခဲ့မယ်အမေဆင်ပေးတဲ့ငကကလေးလည်းထားခဲ့မယ်ပြီးတော့အမေဝယ်ပေးတဲ့အချောက်ဆက်လေးလည်းထားခဲ့မယ်မိလက်ညီဘာတွေပြောနေတာလဲအမေကအံ့ဩတခြင်းနဲ့ပြန်မေးနေတယ်။ကျမကတော့28နှစ်လုံးလုံးမြို့သိမ်းထားခဲ့တဲ့ခံစားချက်တွေကိုရှင်တဲကနေဖွင့်ထုတ်နေမိတယ်။အခုပြောနေတဲ့စကားတွေကကျမရင်ထဲကလာတဲ့နောက်ဆုံးသောခံစားချက်တွေပါပဲ။နာကျင်နေခဲ့ရတဲ့နှလုံးသားကကျမကိုအဝေးဆုံးကိုပြောင်းသွားဖို့ဆုံးဖြတ်ချက်ကိုပုံမပြီးခိုင်မာစေခဲ့တယ်လေ။ကျမအမေနဲ့စကားပြောချိန်မှာပဲမမခင်လေးနဲ့ဖုန်းကုန်တို့ရှေးစဉ်နောက်ဆက်ဆိုသလိုအောက်ထပ်ကိုဆင်းလာခဲ့ကြတယ်။သူတို့နှစ်ယောက်ကကျမ်းပြင်မှာဒူးထောက်ထိုင်နေတဲ့ကျမကိုအံ့ဩတယ်လို့ကြည်နေကြတယ်အစားကတော့ဘသူမှမသိအောင်သမီးထွက်သွားမလို့ပါမေဒါပေမဲ့ဒီလိုလှုပ်သွားရင်အမေတို့ကျေးဇူးကိုဆော်ကားတယ်လို့ဖြစ်မှာဆိုလို့ပါဒီနေ့ပစ္စည်းတွေကိုအကုန်ရှင်းသွားပြီးပြီကျမထွက်သွားပါတော့မေမမခင်လေးနဲ့ညီမလေးဖုန်းကုန်ကိုရိုင်းခဲ့မိတာတွေအတွက်လဲတောင်းပန်ပါတယ်ကျမကကိုကိုသမီးရင်းပဲထင်လို့စိုးခဲ့မိတာပါအားလုံးကိုတောင်းပန်တယ်ဒီထုတ်ထဲမှာလဲကျမဆက်ချုပ်လို့ရတဲ့ငွေနဲ့ဝယ်ထားတဲ့အဝတ်စားတွေနဲ့ဆက်ချုပ်ပြီးစုထားတဲ့ငွေတွေပဲယူသွားတာပါအမေမိလက်ဘာတွေပြောနေတာလဲမမခင်လေးကအလန်တကြားနဲ့မိခင်ကိုလှမ်းမေးလိုက်တယ်မိလက်အယူမနင့်ကိုငါဝမ်းနဲ့လွယ်မွေးထားတာဟဲ့သိရလားအကြီးမနင့်ဖေကိုဖုန်းဆက်ခေါ်သားဒီယူမဘာတွေအယူထားနေပြန်လဲမသိဘူးမေအေကိုရင်ခွဲအောင်လုပ်နေတာအမေကငိုတန်ပါချင်းနဲ့ပြောတယ်ကျမကတော့မျက်ရည်တွေမကျတော့ပဲအန်ကိုတင်းတင်းကြိတ်ထားမိတယ်ရီရီဒါကဘာတွေဖြစ်နေကြတာလဲအဖေကအန်ဟောတကြီးမေးရင်ကျမနားကိုရောက်လာခဲ့တယ်ပြီးတော့ကျမဘေးမှာထိုင်ချလိုက်တယ်လက်လက်သမီးဘာတွေဖြစ်နေတာလဲအခန်းကတိတ်ဆိတ်နေတယ်အမေစီကဘာသာမှထွက်မလာသေးခင်မှာကျမဖေကိုမော်ကြည့်လိုက်မိပြီသမီးကိုဒီအိမ်ကနေထွက်သွားခင်ပြူပါဖေဒီရွယ်ထိသမီးကိုကျုံမွေးစောင့်ရှောက်ခဲ့လို့ကျေးဇူးတင်ပါတယ်ဖေဒီကျေးဇူးတွေကိုလည်းအခွင့်ခါရတာနဲ့ချက်ချင်းလာဆက်ပေးပါမယ်ဖေအခုတော့သမီးကိုထွက်သွားခင်ပြူပါလက်လက်သမီးဘာတွေပြောနေတာလဲရီရီဘာတွေဖြစ်နေလားလဲပြောစမ်းမအောင်ဒုတိယအချိန်မြောင်းအဖေရဲ့မေးသံအဆုံးမှာ
အမေစီကနေစကားတန်နေထွက်လာခဲ့တယ်။ရှင်သမီးကသူကကျမတို့ရဲ့မွေးသားသမီးမို့လို့ဒီအိမ်ကနေထပ်သွားခွင့်ပြုပါတယ်လေ။ဘာကွာမလို့အဖေစီကအံဩထိတ်လန့်သွားဟန်အတန်ကြီးထပ်ပေါ်လာခဲ့ပြီးအဖေရဲ့လက်ကကျမရဲ့ပခုံးပေါ်ကိုရောက်လာခဲ့တယ်။သမီးလက်ဘာတွေဖြစ်နေတာလဲကွယ်ခလေးလည်းမဟုတ်တော့ဘူးဘာတွေပောက်ကြီးရလုံးနေတာလဲ။ကျမအဖေမျက်နှာကိုစစ်စစ်ကြည့်လိုက်မိပြီးဟုတ်ပါတယ်ဖေခလေးတုန်းကတော့သမီးကိုလူမခေါ်လာခဲ့တဲ့ဆိုတဲ့စကားကိုအမျိုးတွေကစတယ်လို့ပဲထင်ခဲ့မိတာ။အကိုကြီးလာတော့မှဒီစကားကအမှန်ဖြစ်နေမှန်းသိခဲ့ရတာ။သမီးကြောင့်ဖေတို့ဆင်းညစ်ခဲ့ရတာတွေအတွက်လဲသမီးကတောင်းပန်ပါလေ။သမီးဘဝတစ်လျှောက်လုံးမှာအနှိမ်ခံပြီးနေလာခဲ့ရတာ။ရုံမချောတာပညာမှမထူးကျင်တာတွေကသမီးလောက်ယူဖန်တီးခဲ့တဲ့ຢာတွေမဟုတ်ပါဘူးဖေ။ဒီပြစ်တွေအတွက်လဲသမီးတင်ငယ်စွာအမြင်နေခဲ့တယ်။ပညာမှထူးကျင်အောင်မစူးစမ်းပေးနိုင်လို့အိမ်လုပ်တွေမှာတာဝန်ချေအောင်လှုပ်ဆောင်ပေးခဲ့တယ်။ဒါပေမဲ့ဖေနဲ့မေရဲ့ညီကောင်မောင်နှမတွေစီကတူညီတဲ့ချစ်ခြင်းမေတ္တာတွေကိုမရရှိခဲ့ဘူး။အဖေတို့မေတို့ကမမနဲ့ငယ်မအတွက်ချွေတွေတကူစာဆင်ပေးကြခဲ့ပေမဲ့သမီးတို့တော့နှစ်ဖူးလေးတရံမဲ့ဝယ်ပေးကြတဲ့ကသမီးသိခဲ့ပါဗါ။အဝိစားတဲ့တစုံလောက်လိုချင်လို့ပူစာခဲ့ရင်တောင်မှမမဝယ်ပြီးသားကိုပဲရခဲ့တာပါ။သမီးအလုတ်ကိုင်းဆင်ပြေရလားအဖေတစ်ခါမှမမေးခဲ့ဘူး။သမီးတို့မိသားစုတွေအပျော်ခီးထွင်တော့သမီးကအထုပ်ဆွဲစားဖို့တောက်ဖို့ပြင်ပေးဖို့အဖော်ဖြစ်လိုက်ပေးခဲ့ရတာ။အိမ်ကိုဘသူဧည့်သည်လာလာသမီးကိုမိသားစုဝင်တယောက်လို့ဘယ်သူကမှမိတ်ဆက်မပေးကြဘူး။အဖေတို့မေတို့ရဲ့မိသားစုစကားဝိုင်းမှာသမီးကအချုပ်ပွဲပြင်ပေးရုံကလွဲလို့ဝင်ပါခွင့်မရှိတဲ့သူပါကိုကိုကြီးမင်္ဂလာဆောင်တုန်းကလည်းမမနဲ့ငယ်မကိုပဲသားသမီးအဖြစ်ပွဲထုတ်ခဲ့ကြတာမဟုတ်လားဘာတွေဖြစ်နေကြတာလဲအမေတို့ကိုကိုကြီးကြောင်းရောက်လာတာမို့ထင်ပါရဲ့ကိုကိုကြီးတို့မိသားစုလည်းရောက်လာခဲ့တယ်အလုတ်ပိတ်ရဆိုတော့လည်းမိသားစုတွေပို့ဆောင်သွားကြတာပေါ့ဒီချင်းတွေကိုရောက်မှတော့ကျမတို့မထူးတော့ပြီမို့ခံစားခဲ့ရသမျှကိုရှင်းပွင့်ထုတ်ပြဖို့ဆုံးဖြတ်လိုက်ရပါတော့တယ်။မမခင်လေးကကိုကိုကြီးတို့ကိုအတန်တူတူနဲ့အကြောင်းစုံကိုရှင်းပြနေဟန်တူတယ်။မိလက်အယူမမိဘတွေစိတ်ဆင်းရဲအောင်ဘာတွေယူတူတူပေါတတော်လုပ်နေတာလဲ။တဲငါလှုပ်လိုက်လို့ကိုကိုကြီးကလက်ကိုရွှဲလိုက်တယ်။ရိုက်ချင်လဲရိုက်လိုက်ပါကိုကိုကြီးအမြဲရိုက်နေကြမဟုတ်လား။ကိုကိုကြီးကနေစဖုံးငုံထွေးထိမိလက်အမြဲသီးခံပေးခဲ့တာ။အကြီးမို့လို့ပြန်မပြောနဲ့အငယ်မို့ညံ့ရမယ်နဲ့အမေတို့ရဲ့စကားကိုမိလက်အမြဲနာခံခဲ့တာကိုကိုကြီးတို့ရဲ့အဝိစားကအစဖက်နဲ့အထိမိလက်အမြဲရှော့ဖို့တိုက်ချုပ်ပေးခဲ့တာဒါပေမဲ့ကိုကိုကြီးတို့ကမိလက်အဝိတထဲကိုရှော့ပေးဖို့နည်းနည်းတတ်တာမိလက်ကိုကျေးဇူးတင်စကားတော့ပြောခဲ့ဘူးလို့လားမသိရင်ဒီလောက်ဒီတာဝန်တွေကမိလက်ရဲ့တာဝန်တွေပဲလို့ထင်မှတ်ခဲ့ကြတာမဟုတ်လားမိလက်ကိုအင်ကူတယောက်လိုပဲထင်ခဲ့ကြတာမဟုတ်လားမိသားစုလိုက်ဈေးဝယ်ထွက်တဲ့အခါမှာရောမိလက်ကိုခေါ်ခဲ့ကြဘူးလို့လားဒါတွေကပြောပါလောက်တဲ့အပြုတ်မှုတွေမဟုတ်ဘူးဆိုပေမဲ့မိလက်အတွက်တော့နာကျင်ခံစားခဲ့ရတာတွေပါမိသားစုဆွေမျိုးတွေစုံချိန်တိုင်းမှာမိလက်တယောက်တည်းအပယ်ခံဖြစ်ခဲ့ရတာဒါပေမဲ့မိသားစုကိုချစ်တဲ့စိတ်နဲ့မိလက်ဓာတွေကိုတိခတ်မိနေခဲ့တယ်အခုတော့မမနဲ့အငယ်မကပါမိလက်ကိုလေနာယူမှတဲ့လေသူတို့မိတ်ဆွေတွေကိုမိလက်ကအတင်းလိုက်ကပ်နေတာတဲ့ဒီစကားတွေကိုအမေကပါယုံပြီးမိလက်ကိုအညာသားတယောက်နဲ့ပေးစားပြီးအညာကိုထိတ်လွတ်လိုက်ဖို့စီစဉ်နေတာကိုမိလက်ရင်နာလို့မဆုံးပါဘူးအခုတော့အားလုံးကိုမိလက်သဘောပေါက်သွားပြီမိလက်ကဒီအိမ်ရဲ့သေးသားချင်းချတရားမဟုတ်နိုင်ဘူးလေဒါကြောင့်မို့လို့ဖုန်းကောင်ကအစားတမိသားသူလုံးကမိလက်ကိုအထင်သေးပြီးနှိမ်ခဲ့ကြတာမဟုတ်လားဒီမိသားသူရဲ့ကျေးဇူးတွေကိုမိလက်ဘယ်တော့မှမမေ့ပါဘူးမိလက်ကိုတွားခွင့်ပြုပါတော့ကျမကပြောပြတာနဲ့အိတ်ကိုဆွဲပြီးထရရလိုက်တယ်ကျမရင်ထဲကနာကျင်မှုတွေကိုဖွင့်ထုတ်လိုက်ရတာမို့ရင်ထဲကတင်းကျပ်နေတာတွေပြေလျော့သွားခဲ့ရပါပြီသမီးလက်ပြန်ထိုင်စမ်းမိဘတွေပြောတာကိုမနာခံပဲဘာလို့ပြောချင်ရပြောနေတာလဲပြီးတော့အိမ်မှာဘာပြဿနာတွေဖြစ်နေတာလဲရီရီအားလုံးကိုမှန်တိုင်းပြောစမ်းအဖေရဲ့အတန်ကဟိမ့်ထွက်လာတယ်တဲ့အိမ်လုံးတိတ်ဆိတ်နေတယ်ရီရီမင်းပြောလေသမီးလက်ပြောပုံရဆိုရင်ဒီပြဿနာကိုမင်းသိမှာပဲသမီးတွေဘာပြဿနာရှိနေကြလဲအဖေရဲ့ဒုတိယကြိမ်မြောက်မေးသံအဆုံးမှာအမေကငိုတန်တက်တက်နဲ့ဖြစ်ချောင်းကုံစင်ကိုမိသားစုတွေရှေ့မှာပြောပြနေတယ်အမေရဲ့စကားအဆုံးမှာအဖေကမျက်နှာချင်းနေမြန်သွားပြီးသမီးတွေကိုကြည့်တယ်ဟုတ်ပြီဒါဆိုရင်ဖေဖေမေးမယ်မိလက်ကမောင်မျိုးစုံနဲ့မောင်တိုးစီသူကိုအရင်စကားလိုက်ပြောခဲ့တာလားကျမအဖေကိုမောကြည့်လိုက်ပြီးတလုံးချင်းဖြည့်ရှင်းလိုက်တယ်ကိုမျိုးစုံစာပြီးလာတဲ့နေတော့ကတော့သမီးအသိနဲ့တူလို့သမီးစကားအရင်သွားပြောခဲ့တဲ့အဖေ
Dago Pungonga Majaiman de Lo, Shall I Bare? Now the Jenko Musa Lado, Kotosi Duba Palagere, Mamioli Mesagabio Jacare, Dagaletu Yen Labioraba, Now Wine Madosi Duga, the Mise Doyen, Kane La Sambi, Lanyon Losobi, Engo Pianbo Bete, Dago Le Pungong Majaiman de Lo, the Mika Shall I Bare, they go down Manafem Torobe, Yenny Sabe Togeda, Dago Tosi Duga, the Migo Yang La Debi. เจ้าสกาเปียวบาดิโตสิตูเนี่ยปัตตะถาโกอมีเนี่ยพุงงงโนก็ไม่ใจมั่นติโลโตสิตูโกตะมีลักษณะสกาไม่เปียวတော့เวจม้าโอตบอจ่ายရှင်มีบาดิเนี่ยละตองลุတော့เปียวไล่มิเดตรุโกตะมีบักก็นี่อะตีนไล่กัดถาย่อดามิโรไม่ลุกแค่บาอูเพจม้าเนี่ยสกาอสงมาตะอิงดาลงพะซะฮ้องดาดิเนี่ยจม้าโกจีเนแก่จาเดอะเผ่ก็อะตันจาอ๋อยิ้นตะเนบี้กามาตะมีไงอะเผ่โกแม่นไหนเปียวซะมองโตสิตูเนี่ย ตมี้เนี่ยบลูปัดตะเลยอลุกิสะเวปัดตะแค่ดาล่ะอะแท้ปูดาย่อชี้เด้ล่ะอะเผ่ตมี้เดก็อำมันโกอำมันไหนแม้เปล่าเลยมั้ยซูล่ะอะเผ่ยงเนอะเผ่ยะอเมโกพุงงงด้วยกาฉิจิ้งเปลี่ยนมาเผ่เวอดอเลจามากาวหม่อจีลาแก่เด้ตมี้โดอลุกิสะเนี่ยปัดตะยงมาเผ่หอกบีเลดาซูตุบักก็ตมี้บ่อมามะโยมะตาอึ่มูเลยชี้ล่ะอะลุမျိုးတော့မရှိပါဘူးเผ่ตมี้โดก็มะละโกต้าเดซูดาก็ ကိုတိုးစီသူကပညာတတ်တထေးသားမို့မလက်ကိုအထင်းသေးပြီးကြောက်ရအောင်ကြံသွားမှာဆိုလို့တားမြစ်ခဲ့တာပါဖေ။ဖုန်းငုံထွေးရဲ့စကားအဆုံးမှာအဖေကဘာမှပြန်မပြောဘဲခေတ္တမြတိတ်ဆိတ်သွားတယ်ပြီးတော့မှအားလုံးဘက်ကိုလှဲလိုက်ပြီးသားတို့တမီးတို့ရောတကယ်ပဲတမီးလက်ကိုမွေးသားတမီးလို့ထင်ခဲ့ကြလို့အဲ့လိုတွေဆက်ဆံခဲ့ကြတာလား။အားလုံးကတပြိုင်တည်းလိုလိုကောင်းကိုခါရန်ခဲ့လိုက်ကြတယ်ဒီချိန်မှာပဲအ
ตะพักก็บาดีเปียวนี่เลยมั้งติอภัยก็ยินดีสอนน้าท้องนี่บีมาเปลี่ยนเพียงแต่งูจ้าเลยยานี่จังมีตาดูเนี่ยสวยนี่ไล่บ่าวแม่กูเอาไหนอาจารย์เปลี่ยนไปบ้างไหมอภัยก็พงูจ้าเลยบีโร่จะมากูหลังจีเดบีโร่แม่กูจีเลยบีเยี่ยกูเอาไหนพงศ์ซาดาลีกูเอาไหนกูตีเดมฮะล่ะเมื่อไรก็จะอาจารย์สั่งเชนเอจีเลยโอเคตีบาร์เลยกูไปพิลล์เลย มองดูสิดูเอพีอุดรเวมีตาจูกาตู้กูจูสองใครไล่รู้ตู้รู้กาโกโรเยตมีเล่นเล่นเอโกตู้รู้ตาด้วยลูจิสอย่างเนี้ยลายเอาตาวยันเจลูบาร์เลยมีอัตบอตุลาชีโกการอตมีเอตบอเวอเมย์เนี่ยจะมาป่าวเองอาลงปะจะห้องนั้นเนี่ยเพื่อตัวจารีอเมย์ก็มีอยู่จีนในซอเวอเพื่อกูทำไม่หนีเดมามาเคลียร์เนี่ยเงี้ยมากาเตยอมยันนาเตียวจีวีนักแข่งเนี่ยกูไก่บีใหญ่ตาเนี่ยจาระกูตัวยาร์เลย ดูสิดูโซดาแต่ตัวแม่ไม่ตีเด็กกูจีก้ามามาเขียนเลโก้แล้วไม่ไล่ท้าตัวยาร์ดีที่ข้ามามามาเขียนเลโก้สกอยกงบมาชินเลยพุงเงยเลสเวอีเทก้าเลสากาตะคู่กูชาวเฮยูไลปีกูจีก็พยานเลยกูจีก้าเลสากาโกชูจีบีจะมากรมยาลงยูจีเดนเลนจีเดจะมากรออาลงเย่เลมาขี้สาวเอจีกูไกลูภาษาเลวยาแม่ไม่ตีพยานเลยจะมารวยมีตาดูเชนเลกาเลดูสิดูจังตะแคงยาตัวเกเร ไปรู้เลยตมีแหละตัวรู้ปะกันแล้วเนี่ยกี่สาวกูตมีก็ตบอดูละจะมาเพื่อกูจะเอาเงี้ยเนี่ยจริงเนี่ยพี่มากางกูเงี้ยเปล่าเลยดิโอเคตมีตบอดูบ้างเลยลูจีส่งยาเนี่ยลาดเอาเองแล้วแข่งบ้าไม่รู้ตู้กูตมีเปล่าเลยมีเดจะมากับเปล่าพี่ยาเนี่ยกางกูงงท้าเลยมีเดแต่ก็เสียท่าละจะมาเลี้ยงงงกูอ่านอะไรจังละจะมากูได้เลยไม่ได้หรอบ้าบุ ตมีตบอดูเลยสวยเนาะอภัยรู้เลยแล้วแค่มาเลยกูจะคู่รบเปลี่ยวยาวไหมตมีก็อภัยรู้เลยตมีเยี่ยมาตมีกูอภัยรู้เชื่อปะเลยตมีกูเสียงอ่ะตัวพี่มูเกล่าเลยด้วยอภัยจ้องมาเลยกูตมีเมฆาเลยตมีกูติดเชื้อตมีก็เงยเงยกันเลยก็โน้ตสายเนาะมาดังเด็ดเด็ดคลิปพี่เกล่าอภัยรู้ประกาศเปลี่ยวกว่าแค่มีเดี๋ยวดีมาจีอภัยเนี่ยเมฆาเลยตมีเอ็นเอาเยอะด้วยใส่บุ๋มมีรูแปลว่าตมีด้วยงูเดือดสูบไปทันเลย ใจในตาตมีด้วยก็กบยันยันเนี่ยโมเพื่อการตุลุกใส่มาปุ๊บตมีเลยบอกเพื่อรูปยิ้มทามีได้ด้วยเพื่อการไปต้องมาเลยตมีก็เพื่อรูปยันตมีเยี่ยมาตาจีเนี่ยตมีจีดูเลยมันแล้วบอกมาย้ายไปได้ด้วยต้องมาจ้าไล่บ้าของกูเพื่อสก้าสูงมาจะมาอเมโกแลนจีมีเดอเมก้ากางกงงบีงูนี่ดาวกูมีอะไรจะมาอเมน่ามาตัวไทยแลนมีเดอเม
ကျမကငိုတန်ပါချင်းနဲ့ခေါ်လိုက်ပြီးတော့အမေကမော့ကြည့်လာတယ်။ပြီးတော့ကျမကိုလှမ်းဖက်တယ်။အမေလို့ကျမချင်းချင်းနူးနူးခေါ်လိုက်မိရင်ပားပြင်ပေါ်ကိုမျက်ရည်တွေပို့ပို့ပေါက်ပေါက်ဆေးကြလာခဲ့မိတယ်။ရှင်ထဲမှာနာကျင်မှုတွေအားလုံးပိန့်ကြရက်ပေါ်ရင်မတင်တကယ်တို့လွင့်ဆွင်ပျောက်ရှားသွားကုန်တယ်။လာတောင်းဆိုတိုင်းတာတောင်းရလား။ကျမကသူ့မျက်နှာကိုကြည့်ပြီးစုပ်ပုပ်ပုပ်နဲ့ပြောလိုက်မိတယ်။ဟုတ်တယ်လေ။သူကလူကြီးဆောင်ရနဲ့လာတောင်းချလိုက်တော့နောက်လာဆိုရင်ကျမနဲ့သူလက်ထပ်ရတော့မယ်လေကျမအနစ်နဲ့လာလာကစိတ်ကူးရင်ခဲ့ရတဲ့ချစ်သူဘွားကိုတလာပဲဖြစ်တန်းခွင့်ရတော့မှာမဟုတ်လားလက်ကလာတောင်းလို့ပြောတော့ကိုလည်းမိဘတွေကိုဖွင့်ပြောပြီးလာတောင်းခိုင်းရတာပေါ့ကွာတော်ကြလက်ကစိတ်ဆိုးသွားမှကြောက်တယ်လေကိုတို့နေဖို့အတွက်ကိုယ့်ရဲ့ချမ်းမှာပဲစီစဉ်ထားတယ်လက်သဘောကျရဲ့လားယင်လက်သဘောမကျရင်လည်းနေခြင်းတဲ့နေရာကိုပြောလေကိုစီစဉ်ပေးမယ်ပြောလိုက်တာလက်ရဲ့ကိုဘွားမှာလက်နဲ့ဆုံတွေးခဲ့ရတာကျဉ်းနှူးဆုံးပဲပျော်ရွှင်ရဆုံးပဲလက်ကရောကိုကိုဘာလို့ချက်တာလဲသူ့အမေကြောင့်ကျမပြုံးလိုက်မိပြီးရှင့်ကိုပန်းပေးမိလို့ချက်တာပေါ်လို့ဖြေလိုက်မိတယ်ကျမရဲ့အဖေကိုကြတော့သူကကျမနှဖူးလေးကိုနမ်းဆိုင်လိုက်ပြီးလက်ပန်းမပေးခင်တည်းကကိုကရှုံးပေးပြီးသားပါလက်ရဲ့တဲ့ကျမကျဉ်းနှူးစွာပြုံးလိုက်မိပြီးသူ့လက်ဖွားလေးကိုတင်းတင်းကျပ်ကျပ်ဆုပ်ကင်လိုက်မိတယ်ပြီးတော့ကျမတစ်ချိန်လုံးရှာဖွေနေခဲ့ရတဲ့သူမျက်နှာလေးကိုမျက်တောင်မခက်ဘဲငေးကြည့်နေမိတယ်။သူကကျမပားပြင်တွေကိုအနှွမ်းနေပေးလာခဲ့တယ်။အခုတော့ဖြူပိတ်ပိတ်ကျမရဲ့အိမ်မက်ကြီးကနေအောင်လှရောင်ကျဲအောင်နေနဲ့လင်းလဲတောက်ပနေခဲ့ပါပြီ။ဟုတ်ကဲ့ပါရှင်။အိမ်မက်ထဲကဖူးစာရှင်ဆိုတဲ့ဆက်လန်းလေးကိုတင်ဆက်လို့ပြပါပြီ။နားဆင်ပေးခဲ့တဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်။